โอเคสรุปจมาอารมณ์ไม่มิงลาบาทีนี่ที่มาเช็คมีตาสูงยาวเช่นใช่กันเลยน้องเสด็จปอนะสรุปว่าคุณลูกมาได้ยัดเลสันเนี่ยปอนะแต่เขาเล่าจมารู้สั่นเลยปีละมาได้เสียปีละเล็กที่ก็มียาวเป็นปีละนี่น้องก็มาดอกขนาดสักกันยาวเนาะสรุปชีเนี่ยมาตั้งก็ล้วนปีละนี่จมารู้น้องก็มาดอกน้องตาก็เปลี่ยนเส้นจังกันยังไม่จีเลยถ้าจำไม่รู้ทีนี่น้องก็มาดอกที่มาเช็คมีตาสูงยาวเช่นใช่ด้วยกางจีพิเศษไหมน้องก็มาดอกพิเศษแต่มาจมารู้ขนาดเราสุดดาวยาวโอ้พยาธิเขียนกระโกงเชี่ยสุดเนี่ยโอ้ทีนี่กระพุ่งยามันน้องก็มาดอกนกบัตรกูใจของตามกาเป็นเนี่ยโอ้จันทร์รูปวาดคุณละกูเปียงเล่เบนในเนี่ยครัชเช่อัตเต็ปเชสีบาสูบีรอกลิ้นตึงเงาตู้เย่พากิกูมีอจีบีรอโอ้ตองชาวตะเกียงตัวนั้นลงตามกูพูนบีรอพยาธิขินตะกูสุดตองยาวนกบัตรกูจูสุยาวโอ้ฮาเลลูยาฮาเลลูยาจันทร์รูปชุดอภิยากรกูเจสุดเนี่ยโอ้ดีเนี่ยครัวพูนยามเอสกากรัวพูนยามนกบัตรกูตามดีเนี่ยวันยาวสอนและขันจูสูบาร์พยาธิขินโอ้ดีเนี่ยพยาธิขินกรัวพี่ตัวสกาดคุชินสีได้ดีโอ้จันทร์รูปตาเดมามิวซีจ่าเลยเป็นแบบฉันตันจีทว่าสิบาพยาธิคินกูรับย้อนแต่เด็กสักกูรับย้อนเนี่ยสักการ์มีกูจ่าแต่พวกเจ้าตาเต็มรถยาวชีสอะไรวุ่นยิ้มเยสิวุ่นยิ้มน้ำมีกูพูดมาพะชีสุดเนี่ยชีสุดเนี่ยโอ้ยเนี่ยตุนีตอนนกบัตรกูจ่าตอนยานเลยเป็นพยาธิคินยาวชีสอะไรอัตตาเดมามาตุนีตอนปงเสนเนี่ยพยาธิคินตัวโลอันเนี่ยเนี่ยมีกูพยาธิคินสักการ์บอกว่าที่นกบัตรที่พูดยืนตอนนกบัตรพิเศษบ้าโอ้ตาเต็มรถนั่งลงตาตะการ์มีกูพูดยืนคำว่ากรณ์เนี่ยจะเส้นตายวิญญาณจอมวินโดโอ้ดูมีอาพีพยองเล่นเป็นอะไรนกบัตรพิเศษบ้าโอ้แต่ฉันรู้พี่อู้สาวบ้าเจสุดเนี่ยเจสุดเนี่ยยิ่งชุนามันเนี่ยสุดทางมาเลยอาเมนจะเล่นเรื่องนี้อยู่รู้ยาบ้าบีเมนเจสุดเนี่ยเนาะแสดงมาเชื่อมีด้านสุดมีอาโก้จะมารู้นับพลังมาด้วยยาวบ้านเนาะแสดงโชว์จารอแสดงเสียมามีอาเบียวบัวเล่สุบิโรเล่เส้นทางกำเส้นทางลิงเมสุดจะมารู้อ่ะเป็นมาเราอยากตัวเราไม่หอบปากบุ๋ลขยี้ขนาดถอดตัวเราบ่เนาะแต่แกเราจะมาเราดีขยี้เสียงกูซาดองการเราเปลี่ยนเส้นทางเปลี่ยนเส้นทางเราไม่หอบบุ๋จะมาเราเปลี่ยนเส้นทางได้เยอะแยะบ่เนาะจะมาเราตัวแม่ยังกะออกตัวคนนี้เนี่ยนี่บีร์ดีนี่บ่เนาะออกตัวเซลี่เนี่ยจะเราเปลี่ยนเส้นทางได้สำหรับเซลี่โมซังไงเนี่ยเนาะเปลี่ยนเส้นทางได้ทำไปแม่เลยพยาธิขิงก็เปลี่ยนเส้นไปเลยถ้าจำรู้จะมารู้บ่เนาะท้ายในงานกูเสียดาจะมาด้วยเสียดาบ่เนาะจะมาเอาลูกกัดดูเรนเนี่ยยังต้องขยี้ถอดเดะปีอ่อเสียดานี่ไล่ลาเลยบ่เนาะส่วนจะมาท้ายในงานมาน่าอยู่กุญยาเลยคาลิจ้าจะมารู้อะไรไม่รู้แต่ในยาวตัวแม่จะส่งทุกคนลงมาส่วนยังแพลนจ้าอะไรเนาะแต่ไม่ดีขยี้สิงห์จะมารู้มาแพลนท่าเด็ดไปหูเลยยาวเด็กขามาได้แก่กูเว้ยเอซีเนี่ยบ่เนาะน่าอยู่กุญยาเลยถ้าพี่แม่จะมาที่มาเช็คมีดาวสิ่งก็ยังสิ่งที่ยากเลยบางทีเลยสุดเลยขาดใจเราซึ่งคนนั้นก็มาลูเรียนนั่นลงดาวติงไปนั่นเลยยามยาสอะไรแต่คู่อาพับใช่ไหมเจ๋เลยซาดาวสักครู่เราเห็นบาลูเลยซาดาวลูเรย์พี่มาดูเลยจะมาพูดมาดูจ้าเลยซาดาวใส่มาไปดูจ้าเลยน้องสาวใส่เนี่ยคงไปตัวเองเลยไหมมองลีเว่ยพี่มาได้มีซาบีสกาบโยจ้าเลยสอจะมาชี้เนาะดีสักครู่มาเช็คมีดาวสิ่งเนี่ยซาดาวเลยอะอันนี้เนาะมาเลยเนี่ยซาดาวเลยเนาะจะมาดับบุ้งในที่เขาจะรอฮ่าจะมาเราไม่ชี้เนี่ยปะมาจะทอซาจาระไปบ่เนาะจังจะมาลุดตัวเลยนี่มาที่เกี่ยวเว่ยบ่เนาะเราด่าเนี่ยเปลี่ยนเส้นชัดจุ้ยมีดาวสิ่งเนี่ยเลยตุยยาระตียาระวันตาเสียไปสอจะมาผมมาซาดาวได้ขามาบ่เนาะมีอะไรเราไม่ทราบอ่ะยินน้องอ่ะลูกรอจะมาเงี้ยรู้ว่าบ่เนาะเงี้ยรู้ว่าสิลูกยังอัดเลยโอ้อายุเอเลยยังไม่จีได้บ่าวลูกสอจะมาเงี้ยรู้ว่าลูกสักชิ้นสักกูวิ่งจีเราดงอาจารอยังซาเลยเออซาเกลูไปกูเชิงทีบ่เนาะตัวซาเอจูเซดีลาเราไม่ตีบ่าวทำไมจะมาไอ้บ่เนาะบ่ต้องจะมาพูดบลูเบอร์ไรส์เงี้ยรู้งาอันยายบ่เนาะจะช่วยซาเต้าติดซันนี่มาซาเกียร์ไอ้ข้าจ้ารอยังซาจินะซาจินะซาจินะซาทำไมกูอายุเด็กกูยาวลายไอ้ข้าจ้ารอจะมาโรบลาอุเปซาจินซาจินไปกันเลยมายาโรบ่เนาะสุดรอทำไมจะมาดีว่าเชมีดาวสุวินิโอตรียาเอขี้เสียดชาวลงมาพิจารณาเกี่ยวกับจิงโอเลยขันซายาเลยบ่เนาะพับดูเลยสุดรอจะช่วยทะเลในตุยบาลีเมจะมาท้ายหนังกับมันนี่แบงก์เอามาอีกต้องเลี้ยงเราหนีเลยพี่รอเชมายูจะมายาวตัวเลยบ่เนาะสุดรอเชมายูยาวพี่รอดุริยาเยมาเว้sorry แบงก์เอามาหนีเนี่ยจะมาเชื่อมายูท่านเนี่ยตัวผู้เปลี่ยนเส้นทางได้ค่ะมาจะมาเดินจ่ายบ่เนาะมูยันอยู่อ่ะรู้เลยยี่ล้านมายาท่าลั่นฉ่อว่าเลยบ่เนาะส่วนเส้นทางจะท่าลั่นฉ่อยี่ยี่มาในงานมายาท่าลั่นฉ่อยในส่งตรงนี้เราจ่ายเลยเนาะส่วนจะมาอ๋อพี่อาทิตย์ไม่รู้ลมเลยบ่เนาะทำไมจะมาเราตัวได้ค่ะมาจะมาเราตัวไม่เยอะมาเว้ยกงเบียงกางตัวเลยปีรออารมณ์เสียมจีเลยเชื่อมายูยาวเดชาวบิดูดิอันนี่มาป่าจ่ายอะไรสุดเลยค่ะจ้ารอที่แบงก์เอามาเชียร์ช้อปปิ้งมอลล์ตะคุเรมาลุ้นแต่หน้าเปลี่ยนคำบุบ่เนาะส่วนที่แค่กูส่งป้าตัวได้ดูดีชีเอเส้นมาเก้าเสียไป
အဲတချိန်လေးမှပဲဘာကိုခံစားရလဲဆိုတော့ဘုရားသခင်ရဲ့ကြွယ်ကားခြင်းကိုခံစားရတယ်။တကယ်တော့ A shopping mall ကကျမအာဒီဘန်ကောက်မှာနေတော့နေတဲ့နေရာနဲ့တော်တော်နီးတယ်။ခဏခဏသွားနေကြဆိုတော့သွားအဲ့တော့တစ်ခါကျရင်ကျမတို့ကဘလို့ဖြစ်လဲဆိုတော့လေကျမတို့အသက်တာထဲမှာဘုရားသခင်ကြွယ်ကားနေတယ်ဆိုတဲ့အရာကိုကျမတို့ကသတိမထားမိတတ်ကြအောင်။တကယ်တော့ကျမတို့ရဲ့ခြေလမ်းတစ်လမ်းချင်းစတိုင်းကိုဘုရားသခင်ကြွယ်ကားနေတာ။အာမင်။အာကျမဒီအာလွန်ခဲ့တဲ့နှစ်အနည်းငယ်ပါဗောနော်။အာဒီမှာရှိတဲ့တူနာပြူတွေဆိုရင်ဆရာဝင်နေဆရာမဆရာဝင်နေလည်းရှိရခါသူတို့ပို့ပြီးသိပါလိမ့်မယ်ဆိုတော့ကျမဒီ first aid ပေါ့နော်ချက်ချင်းဒီသင်တန်းတစ်ခုကိုအလုတ်ကလွတ်လို့ကျမသွားတဲ့အခါမှာကျမသင်ယူရတဲ့အရာကတကယ်တော့အာကျမတို့လူသားတွေကလေဒုက္ခရောက်ဖို့အထူးသဖြင့်တေဖို့အရန်လွယ်တယ်အရန်လွယ်တယ်ဘာလို့ဆိုဘာမှမဆိုးဖြစ်သွားနိုင်လဲလမ်းသွားနေနေလည်းတစ်ခုခု accident လည်းဖြစ်နိုင်တယ်လို့ထိုင်နေနေလည်းကျမတချို့ယူကြောက်ပဲနော်ရေတောက်တာမှားွားလို့ဆိုပြီးတော့လို့နှလုံးထိွားရတဲ့တွေလည်းရှိရဆိုတော့ဟိုတတော်တော့ဟိုနူးညံ့တဲ့လူသားတွေပဲဒါပေမဲ့ကျမစဉ်းစားရပေါ့နော်နေရစင်တိုင်းမှာကျမတို့အသက်ရှင်နေတဲ့အခါမှာကျမတို့သွားလာနေတဲ့အခါမှာတနေ့တနေ့နိုးထလာနိုင်တာဘာဖြစ်လို့လဲဆိုတော့ဘုရားသခင်ဂျေဇုတော်ကြောင့်ဖြစ်တယ်ဆိုတော့ကျမတို့ကံကောင်းလို့လည်းမဟုတ်ပါဘူးကျမတို့ကိုဘုရားသခင်ကွယ်ကပေးနေတာဖြစ်တယ်လွန်ခဲ့တဲ့နှစ်အနည်းငယ်ကပေါ့နော်ဘီရှမ်းမှာကျမသတင်းတစ်ခုကြားတဲ့အခါမှာအဲ့လူတစ်ယောက်ကသူ့ကိုယ်သူအဆုံးစီရင်ခြင်းလို့ဆိုပြီးတော့တိုက်ပွဲခုံချတာခုံချတော့သူခုံချတာပြဿနာမရှိသေးဘူးဒါပေမဲ့အဲ့ခုံချတဲ့တိုက်အောက်မှာလူတယောက်ကဒီတိုင်းပဲကျမတို့ void deck မှာလေနော်သွားတဲ့ခါမှာခါကျရင်အောက်ကမဖြတ်ပဲနဲ့အပြင်ကဖြတ်တာရှိရယ်ဆိုသူ့ဘုံကြတာဆိုတော့ကျမစဉ်းစားရပါတော့အပေါ်ကကြားတဲ့သူနဲ့အောက်ကကြားတဲ့သူနဲ့ဒါပေမဲ့စိတ်မကောင်းစရာပဲနှစ်ဦးလုံးတည်ဆုံသွားတယ်ဆိုတော့စဉ်းစားရပါတော့ဘာဖြစ်လို့တကယ်တော့စက္ကန့်ပိုင်းလေးလွဲသွားလဲရတာပဲမိနစ်ပိုင်းလေးလွဲသွားလဲရတာပဲခါကျရင်ကျမတို့တိုက်အောက်ကဖြတ်လျှောက်နေနေလေပေါင်းဦးကကိုခေါင်းပေါ်ကြားနိုင်တာပဲဒါပေမဲ့ဘာဖြစ်လို့လဲအဲ့တော့ကျမအဲ့ရောကျွတ်ဆင်ကျင်မိတဲ့အခါမှာခိုင်ကြိုင်ကျမတို့ကဘဝမှာဒုက္ခပြဿနာတွေကိုခံစားရတဲ့အခါမှာတွေးကြုံရတဲ့အခါမှာဖះကိုဘမှမရှိတော့ပါဘူးလို့ကျမတို့ထင်နေတာတကယ်တော့အဲ့ဒုက္ခတွေကိုမကြည့်ပဲနဲ့အဲ့ပြဿနာတွေကိုမကြည့်ပဲနဲ့နင်းရဲ့စင်တိုင်းမှာအသက်ရှင်တဲ့အရာကိုပဲကြည့်ကြည့်ဦးဘုရားသခင်ရှိနေတယ်ဘုရားသခင်ကိုယ်ခံနေတယ်အာမင်ဆိုဒီခီးစင်မှာဘုရားသခင်ကျမတို့ပြောပြရတဲ့အရာပေါ့နော်ဆိုတော့ဒီနေ့နှုတ်ကပတ်တော်ရဲ့ခေါင်းစဉ်ကယေရှုထံသို့ဖြစ်တယ်ယေရှုထံသို့ဆိုရဲခေါင်းစဉ်ပေါ့နော်ကျွန်မဘာလို့ဒီခေါင်းစဉ်ကိုပေးလဲဆိုတော့ကျွန်မအခုဒီနေ့ကစပြီးတော့ပေါ့နော်နောက်ထပ်3ဘတ်ပေါ့နော်ကျွန်မနောက်ထပ်3ဘတ်မှာကျွန်မ Sermon Series တစ်ခုသွားနေတာဖြစ်တယ် Journey of Journey with Jesus ပေါ့နော်ယေရှုခရစ်တော်နဲ့အတူသွားသောလမ်းခရီးပြောချင်တာယေရှုခရစ်တော်နဲ့အတူသွားတဲ့အသက်တာအဲ့ဒီ Sermon Series ကိုကျွန်မနောက်ထပ်3ဘတ်တာဒီနေ့အပါဝင်ဆိုနောက်ထပ်4ဘတ်တာပေါ့နော်ကျွန်တော်တလသွားမှာဖြစ်တယ်ဆိုတော့ကျွန်မဘာလို့ဒီ Sermon Series ကိုသွားရလဲဆိုတော့ဘုရားသခင်ကကျွန်မကိုနှိုးဆော်တယ်ကျွန်တော်အသက်တာထဲမှာခရိယန်အသက်တာအသီးသီးရှိရလေနော်ယဉ်ကျေးမှုအသီးသီးရှိတယ်ဆိုတော့ကျွန်မတို့ဟိုကိုကိုကိုဘယ်နေရာရောက်နေလဲဆိုတဲ့အရာကသိဖို့အရေးကြီးတယ်ကိုကိုဘယ်နေရာရောက်နေလဲဆိုတာသိတဲ့အခါမှာကိုကိုကိုဘုရားနဲ့ဘယ်လိုမျိုးယဉ်ဤကျွမ်းဝင်တဲ့အဆင့်ကိုရောက်နေလဲဆိုတာကိုသိတဲ့အခါမှာဘယ်လိုမျိုးရှေ့ဆက်ရမလဲဆိုတာသိမှာဖြစ်တယ်။ဒါကြောင့်မလို့ဒီနေ့နှုတ်ကပတ်တော်ကပထမအဦးဆုံးဒီ Sermon Series ရဲ့ပထမအဦးဆုံးဝင်ခါမနှုတ်ကပတ်တော်ခေါင်းစဉ်ကယေရှုထံသို့ဖြစ်တယ်။ဆိုတော့ဒီယေရှုထံသို့ဆိုတဲ့နှုတ်ကပတ်တော်ကိုကျွန်တော်အရင်ဆုံးကြံပိုက်တစ်ခုနဲ့ပေါ့နော်ဖွင့်ရအောင်ရှမသဲခရစ်ဝင်အခန်းကြီး7အငယ်28ဖြစ်တယ်။အားလုံးတွေ့ရဆိုရင်ဒီတစ်ခါဖတ်ကြရအောင်။ဝင်လင်း၍ပင်ပန်းသောသူအပေါင်းတို့ငါထံသို့လာကြလော့ငါသည်ချမ်းသာပေးမည်ဆိုအင်္ဂလိပ်လိုဆိုရင်တော့ come to me all who labor and are heavy laden and I will give you rest ဆိုတော့ဒီဂျမန်ကတကယ်တော့ကျမတို့နဲ့စိတ်နဲ့ဂျမန်မဟုတ်ပါဘူးကျမတို့ဆူတောင်းပေးတဲ့အခါမှာကျမတို့ဒီဂျမန်ကိုတုံးကြရဖျားသခင်သူ့ရဲ့တကယ်ပဲလေးလံနေတဲ့ဝင်တွေကိုပေါ်စေပါ crush မှာခြားတက်စေပါကျမတို့ဆူတောင်းကြတယ်ကိုယ့်ကိုယ်လည်းခွန်အားပေးတဲ့ဂျမန်လည်းဖြစ်တယ်ဒါပေမဲ့ဒီချမ်းပိုက်ကိုကျမတို့ကပြောနေရင်းနဲ့ကျမတို့ရဲ့အသက်ရှင်တဲ့နေ့ရက်စဉ်တိုင်းမှာအဲ့ဒီဝင်လေးနေတယ်ဆိုတဲ့အရာကိုကျမတို့ကိုယ့်ကိုယ်နံပါတ်1မသိကြဘူး။နောက်ထပ်တစ်ခုကကြတော့ငါထံသို့လာကြဆိုတဲ့ခါမှာယေရှုကပြောဆို Come to me. Come towards me. ငါရှိကိုလာပါ။ဆိုတော့ကျမတို့ကိုယ်နိုင်ကဝင်နေထမ်းနေရင်နေ့ရက်စဉ်တိုင်းမှာဒီနှုတ်ကပတ်တော်ကိုကျမတို့ဝင်ခံနေတယ်။ကျမတို့ဆူတောင်းနေရင်းနဲ့ကိုပဲယေရှုခရစ်ထံယေရှုခရစ်တော်ထံကိုကျမတို့တင်နေရတဲ့ဝင်နေနဲ့သွားဖို့ကျမတို့မိတတ်ကြတယ်။တကယ်တော့ကျမတို့ရဲ့အသက်တာကဒီဝိညာဉ်ရမှာတချို့ကြတော့ဗောနော်တကယ်ပဲကြီးထွားရင်ကျက်သွားတယ်ဘလို့အချင်းနေပဲဖြစ်ဖြစ်လူတိုင်းလူတိုင်းကဝင်တစ်ခုခုတော့တည်နေရတာပဲလူတိုင်းလူတိုင်းမှာအခက်ခဲဒုက္ခဆိုတာရှိတာပဲပြဿနာဆိုတာရှိတာပဲတယောက်နဲ့တယောက်ပဲမတူတာဆိုတော့ဒါပေမဲ့အဲ့လိုအချင်းအနေမှာယေရှုခရစ်တော်ထံကိုသွားတက်ဖို့အတွက်အရန်ကိုအရေးကြီးတယ်အဲ့တော့စဉ်းစားကြည့်နော်ယေရှုခရစ်တော်ထံကိုလာဖို့ယေရှုကပြောတယ်ငါထံသို့လာကြဆိုတာဘယ်အချိန်မှာဒီစုံတယောက်တော့သူကကိုကိုလာဖို့ဖိတ်ခေါ်လဲဒ
ဒါမို့ရင်တယောက်ယောက်ကကိုယ့်ကိုလာလို့ပြောရင်အဲ့တယောက်ကနော်ဥပမာပေါ့နော်ကျွန်မဒီမှာဟာကိုစိုးရှိတယ်ဆိုတော့ဇိုးရေလာမဲတောက်ကြနေမှာဆရာမအင်ကိုလာခဲ့ပါအာဇိုးအရန်ပြင်မနေလားမသိဘူးဒီတော်တွေမျက်နှာလည်းသိမကောင်းဘူးပြုံးတာလေးကတိတ်အသက်မပါဘူးဖြစ်နေတယ်ဒါကြောင့်မလို့တောက်ကြနေမှာတော့အကောင်းဆုံးဟင်းလေးကိုချက်ကျွေးပြီးတော့ဒါဥပမာပြောတာเนาะတကယ်လဲချက်ကျွေးပါမယ်တောက်ကြနေသူတို့ဆက်ရှိလို့ပါဆိုတော့เนาะလာခဲ့ပါလို့ပြောတဲ့အခါကျတော့ဇိုးကလည်းလာမယ်အဲ့ဇိုးလေးလာတဲ့အချိန်မှာကျွန်မတောက်ကြနေတဲ့ကြောင်သူ့ကိုဖိတ်ထားပြီးတော့ပြင်သွားနေတလာလူခေါ်တာမဟုတ်တော့ဘူးလေနော်ဆိုတော့တဆုံတယောက်တူကကိုကိုလာပါလို့ဖိတ်ခေါ်ရင်သူဆောင်တက်တယ်အဲ့တော့ယေရှုခရစ်တော်ကလည်းပဲကျွန်မတို့ရောက်ချင်းစီတိုင်းကိုငါထံသို့လာပါလို့ပြောတဲ့အခါမှာပထမဆုံးအချိန်နေနဲ့ပထမဆုံးအချက်နေနဲ့နားလေဘူးကယေရှုကဆောင်နေတာဖြစ်တယ်ခါကျကျွန်မတို့ကဖယားသခင်ကလာပါလို့ပြောပြီးတော့ကိုကဖယားရှိကိုသွားတဲ့အခါမှာဒါမှမဟုတ်လေဖယားသခင်ကလာပါလို့ပြောပြီးတော့ဖုရားရဲ့မျက်မှောက်တော်ကိုမခံစားရသေးဘူးဖုရားရဲ့စကားပြောခြင်းကိုမရသေးဘူးဆိုရင်ကျမတို့မသွားသေးလို့ဖြစ်တယ်ဖိတ်တဲ့သူရှိပေမဲ့လာတဲ့သူကလည်းအရေးကြီးတယ်ဆိုတော့ဒီနေ့နောက်ကဘတော်ကိုကြားတဲ့အခါမှာသင်ရဲ့အသက်တာတွေမှာဖုရားသခင်ဖိတ်ခေါ်တဲ့ကိုသင်ကြားရလိမ့်မယ်ဒါပေမဲ့လာဖို့အရေးကြီးတယ်အဲ့တော့ပထမဆုံးချက်အနေနဲ့ဖုရားသခင်ယေရှုကစောင့်နေတော်ဖုရားဖြစ်တယ်အဲ့တော့စောင့်နေတယ်ဆိုတဲ့အခါမှာလေကဲလာကွာဆိုပြီးတော့မဟုတ်ဘူးဝင်လေပြန်ပန်းတော့သူအပေါင်းတော့ငါထန်တော့လာကြလောငါဒီချမ်းသာပေးမိချမ်းသာဆိုကမှ rest တချို့ကြတော့ဖိတ်ခေါ်တယ်ရောက်လာတယ်ဒါပေမဲ့ကိုယ်နဲ့တွေ့ပြီးတော့ပုံပင်မဝရတယ်ဒါပေမဲ့ယေရှုကတော့အဲ့လိုမဟုတ်ဘူးကိုယ်နဲ့တွေ့ပြီးဝရတဲ့အခါမှာသူရဲ့အသက်တာထဲမှာချမ်းသာခြင်းဆိုရအရာကိုခံစားရတယ်အာမင်ဒါကြောင့်မလို့ယေရှုကကျမတို့ကိုဖိတ်တဲ့အခါမှာလေဟိုကျမတို့အစဉ်ပြေနေလို့ကျမတို့အားလုံး perfect ဖြစ်နေလို့ဖိတ်တာမဟုတ်ဘူးကျမတို့အစင်မပြေတဲ့အရာကိုယေရှုသိတယ်ကျမတို့ကြိုးပင်နေတဲ့အရာကိုယေရှုသိတယ်ကျမတို့ဝမ်းနေနေတဲ့အရာကိုလည်းယေရှုသိတယ်ဒါပေမဲ့သူကလာပါလာပါခေါ်နေတာ right ဒါကြောင့်မလို့ကျမတို့အသက်တာထဲမှာလေအာကိုကအလုပ်တွေတော့တကယ်တော့အလုပ်ကျမတို့စီကုန်နိုင်ငံမှာနေတဲ့အခါမှာအရန်လုံများကြတယ်တခါတတိကျရင်တရက်ကို24နာရီဘယ်လိုကုန်မှာမှမသိဘူးကျမထိုင်းမှာခရီးထွက်တဲ့အခါကျတော့လေနော်အချိန်ကြီးလိုက်ဟာမနက်9နာရီပဲရှိသေးတယ်။စီဝင်နိုင်ငံမှာဆိုမနက်9နာရီဘယ်လိုထိုးရမှမသိဘူး။အချိန်နေအရန်ဟိုတခုရှက်လုံးဆရာတိတ်မရှိရလဲပါတယ်ပေါ့နော်။အချိန်နေများအချိန်နေပို့ပြီးတော့ဒါပေမဲ့ဒီနိုင်ငံမှာကျတော့ကျွန်တော်အလုပ်ရမ်းများတယ်။ဟိုကိုယ့်ရဲ့ဒီလုံရတဲ့အလုပ်တစ်ဖက်ရှိသလိုမြန်မာနိုင်ငံမှာကြံခဲ့တဲ့မိသားစုလည်းရှိတယ်။ကိုယ့်ရဲ့ personal ကိစ္စတွေလည်းရှိနိုင်တယ်။ငွေကြေးလား။အိမ်တောင်ရေးလား။သမီးရေးစားကိစ္စလား။ဒါသမီးရေးရလား။မိသားစုရေးရလား။အများကြီးရှိသေးတယ်ဆိုတော့ခိုင်းကြရင်ကျွန်တော်တို့အဲ့အထုတ်တွေကိုတည်ထားရင်းနဲ့ယေရှုထံသို့တော့သွားတယ်လို့ပြောပြီးတော့တကယ်တော့အဲ့အထုတ်တွေကိုအာယေရှုရှိကိုမယူသွားဘဲနဲ့ကျွန်တော်တို့ကကိုယ့်ရဲ့ဒီ perfect ဖြစ်နေတဲ့အချိန်လေးမှာပဲကိုယ့်ရဲ့နည်းနည်းအားတဲ့အချိန်လေးမှာပဲကိုရောသမီးရောကိုရောမျက်မှောက်တော်ကိုခဏလာတယ်ဒါပေမဲ့ပြင်ပြန်ထွက်သွားတယ်ဒါပေမဲ့ယေရှုကအဲ့လိုမဟုတ်ဘူးကျွန်တော်တို့တင်နေရတဲ့အရာရဲ့ရှိနေတာအဲ့ပြဿနာရဲ့ရှိနေတာအားလုံးသူ့ရှိကိုယူလာခဲ့ငါထံသို့လာဝင်လေ၍ပြန်မသောသူအပေါင်းတို့ငါထံသို့လာဆိုတော့စဉ်းစားကြည့်အကျန်းစာထဲမှာဆိုရင်ပေါ့နော်အာတမယေရှုခရစ်တော်ရှိကိုသွားတဲ့သူတွေရှိတယ်ယေရှုခရစ်တော်ခေါ်တဲ့သူတွေလည်းရှိတယ်ဆိုတော့ပထမတစ်ယောက်ကကြတော့ပေတရုဖြစ်တယ်ဆိုတော့ဒီရှင်ပေတရုအကြောင်းကိုပေတရုအကြောင်းပုံမှာတွေ့ရမယ်ဆိုတော့ရှင်မဿဲခရစ်ဝင်အခန်းကြီး24အငယ်25ကနေ29ကိုတွေ့မယ်ဆိုရင်ကျွန်တော်အထူးတကွဖတ်ကြရအောင်နော်โอเคညသုံးချက်တီးကြောအချိန်၌ယေရှုသည်အိမ်ပေါ်မှဆက်တော်ဖြန့်လျက်တပည့်တော်တို့ရှိရာသို့ကြွတော်မူ၏ထို့သောအိမ်ပေါ်မှဆက်တော်ဖြန့်၍ကြွတော်မူသည်ကိုသူတို့သည်မြင်လျက်ထိတ်လန့်၍ဖုတ်တဆေဖြစ်သည်ဟုကြောက်သောစိတ်နှင့်အော်ဟစ်ကြ၏ယေရှုသည်ချက်ချင်းနှုတ်ဆက်၍တည်ကြည်သောစိတ်ရှိကြလော့ငါပင်ဖြစ်သည်မကြောက်လန့်ကြနှင့်ဟုမိန့်တော်မူ၏ပေတရုကလည်းသခင်ကိုရောမှန်ရင်ကျွန်ုပ်ဒီကိုရောထံသို့ရေပေါ်မှာလာရမည်အကြောင်းမိန့်တော်မူပါဟုရှောက်လျင်လာခဲ့လော့ဟုမိန့်တော်မူ၏ပေတရုသည်လေပေါ်ကဆင်း၍ယေရှုထံသို့ရောက်အပ်သောငါရေပေါ်မှာလှမ်းသွား၏ဆိုတော့ဒီအချိန်လေးကိုကြည့်မယ်ဆိုရင်အာယေရှုခရစ်တော်နဲ့သူ့ရဲ့တပည့်တော်တွေအဖြစ်အပျက်ကိုတွေ့ရမယ်တကယ်တော့သူတို့တွေဒီတပည့်တော်တွေကအိုင်ပေါ့နော်အိုင်ပေါ်မှာအိုင်မှာရှိနေအိုင်ပေါ်မှာသူတို့သွားတဲ့အခါမှာအာယေရှုခရစ်တော်ကလည်းအဲ့အချိန်မှာရှိနေတယ်ဆိုဒီဖြစ်ပျက်ကိုကြည့်မယ်ဆိုရင်သူကအဲ့ဒီအချိန်ကသူမှုန်တိုင်းနည်းနည်းအာရှိနေတဲ့အချိန်ဒါပေမဲ့အဲ့ဒီဟာမတိုင်ခင်ဒီရှင်မသက်ခရစ်ဝင်အခန်းကြီး14မှာပဲဒီအငယ်25မတိုင်ခင်ဒီအရှိမှာဆိုရင်ယေရှုခရစ်တော်ကသူ့ရဲ့တပည့်တွေနဲ့အတူမုံငါးလုံးနဲ့ငါးနှစ်ကောင်ကိုလူငါးထောင်ကိုကျွေးတယ်ဆိုတဲ့နမိတ်လက္ခဏာကိုပြုခဲ့တာဆိုတော့
ဒီဒီအချိန်လေးကကျမတို့နဲ့လည်းတူနေတတ်တယ်ဆိုကျမတို့ရဲ့အတ္တထဲမှာဒီယေရှုခရစ်တော်ကနမိတ်လက္ခဏာကိုပြုနိုင်တဲ့ဖခင်ပြုတဲ့ဖခင်ဆိုတာကိုမသိတာမဟုတ်ဘူးတော့ဒီတပည့်တော်တွေလည်းဒီမှာကြည့်မယ်ဆိုရင်နော်ရှမသဲခရစ်ဝင်နော်အဲ့ဒီရှမသဲခရစ်ဝင်အခန်းကြီးခုနကကျွန်တော်တို့ဖတ်သွားတဲ့14အငယ်24မှာသူကအိုင်အလေမှာဒီခလီကတပည့်တော်တွေစီးလာတဲ့ခလီကအိုင်အလေမှာရှိနေတဲ့အချိန်မှာလေမတင့်တော့ကြောင်းနဲ့လှိုင်းတပိုးလှုပ်ရှားခြင်းကိုပြင်းစွာခံရတယ်တဲ့ဆိုတော့သူတို့ရှိနေတဲ့အချိန်မှာပဲဒီခလီမုန်တိုင်းတန်ကြောင်းပေါ့နော်လေကလှိုင်းတပိုးတန်ကိုခံရတဲ့ခါမှာသူတို့ကြောက်ကြတယ်ဆိုတော့တကယ်မဲ့ဒါပေမဲ့သူတို့တိတဲ့သူတို့ရဲ့အရှိမပေါ့နော်သူတို့ဒီကအဒီဖြစ်ဖြစ်မတိုင်ခင်ယေရှုခရစ်တော်ရဲ့နမိတ်လက္ခဏာပြုခြင်းကိုသူတို့မြင်ရတယ်ယေရှုခရစ်တော်ကိုသူတို့ပြောယေရှုခရစ်တော်သူတို့ကိုပြောခဲ့တဲ့အရာတွေကိုလည်းသူတို့ကြားရတာပဲဒါပေမဲ့ဒီလိုအချိန်တွေမျိုးတွေးတဲ့အခါမှာသူတို့ကြောက်ရွံ့ကြတယ်အဲ့အချိန်မှာပဲယေရှုကရောက်လာတဲ့အခါကျတော့စဉ်းစားကြည့်နော်တကယ်တော့များကိုနဲ့ယဉ်နီးနေတဲ့လူတစ်ယောက်ယောက်နော်ကိုရှိကိုရောက်လာတဲ့အခါကျရင်သူကတခါကျရင်စဉ်းစားခံစားမိလားမသိဘူးသူရောက်နေမှန်းတော့သူပြောစရာမလိုပဲနဲ့အလိုလိုတည်နေတာဥမာကျမကဆရာတင်နေတဲ့ချိန်ထားရပဲထားပါအောင်ဆိုင်ဆိုင်မှာကျမထိုင်နေရဆိုရင်သူကရောက်ပြီလို့ message ပို့စရာမလိုသူကျမနာနာကိုရောက်လာတာနဲ့သူ့ရဲ့ရောက်ချင်းကိုကျမသိနေတတ်တယ်အဲ့ဒါဘာလို့လဲဆိုတော့ချက်ချွန်းဝင်ချင်းရှိလို့ဆိုတော့ဒီတပည့်တော်တွေလည်းပဲယေရှုခရစ်တော်ကိုသူမြင်တဲ့ခါကျသူကတမဘာဖြစ်လဲဆိုတော့ခါကျကြောက်ကြတယ်ဖုတ်တဆိတ်ဆိုပြီးကြောက်ကြတယ်ဆိုတော့ကြောက်ရွံ့ချင်းကြောက်ရွံ့ချင်းခါကျကျမတို့တတ်တာထဲမှာလေပုံတိုင်းနေကြတဲ့မှာလည်းရှိနေတယ်အဲ့ကြားထဲမှာမှာဘုရားသခင်ကကိုယ့်ရဲ့အသက်တာထဲမှာနမိတ်လက္ခဏာကိုပြုမယ်ကိုပေါ်မှာတကယ်ကိုပဲထူးခြားသောအရာတွေကိုပြုမယ်အခါမှာကျမတို့ကကြောက်တတ်ကြတယ်ယေရှုကိုရှိကိုလာတဲ့အခါမှာကိုကဒီယေရှုနဲ့ယဉ်ကြီးကြောင်းဝင်ထားခြင်းမရှိဘူးဆိုရင်ကြောက်တတ်တယ်ဒါကြောင့်မို့ကျမတို့ရဲ့အသက်တာထဲမှာဘုရားနဲ့ပတ်သက်တဲ့အရာတွေမှာခါကြရင်တော့ကျမတို့ဒီချီးမွမ်းတဲ့အခါမှာကိုကိုရဲ့အခါမှာမြတ်မောက်တော်မှာရှိတဲ့အခါမှာဘုရားသခင်ရဲ့မြတ်မောက်တော်တန်လောင်းခြင်းကိုကျွန်တော်ခံစားရတယ်လူတွေငိုကြတယ်ငိုတာကျွန်တော်တို့မြင်ဘူးနေကြလိမ့်နော်ဒါပေမဲ့လွန်ခဲ့တဲ့အနှစ်အနည်းငယ်တော့ကျွန်တော် conference တွေပေါ့နော်ဒီ Kinet Evasion ဆိုတဲ့ conference ကိုသွားတဲ့အခါမှာကျွန်မပေါ်မှာတစ်ခါမှမတွေ့ဘူးတဲ့ဘုရားသခင်ရဲ့တိုးထီးခြင်းနဲ့လူတွေရဲ့ breakdown ပေါ့နော်လူတွေရဲ့ဒီ breakdown ဖြစ်ခြင်းမြတ်မောက်တော်တွေကိုတိုးဝင်ခြင်းကိုမြင်ရတယ်တချို့တွေကကြီးကြတယ်တချို့တွေကြတော့လည်းကကြတယ်ဆိုတော့တကယ်တော့ကျမတို့ဘုရားသခင်ကိုတော့ကျမတို့ရဲ့အသက်တာထဲမှာပြုချင်တိုင်းအမှုပြုပါလို့ပြောပြီးတော့ဘုရားကလှုပ်ရှားတဲ့အခါမှာကြောက်နေတယ်ဆိုရင်ကျမတို့ဘုရားသခင်နဲ့ယဉ်ကျေးဝင်ခြင်းလို့သိတယ်။ကိုနားမလဲတိုင်းကြောက်ဖို့မဟုတ်ဘူး။ဒါမဲ့ဘုရားကိုမေးဖို့ဖြစ်တယ်။အာမင်။ဆိုတော့ယေရှုကဒီပေတရုကပြောတယ်ကဲကိုရောဟုတ်တယ်ဆိုရင်ကျွန်တော်ရေပေါ်မှာကျွန်တော်ဒီကိုရောထံသို့ရေပေါ်မှာလာမယ်တဲ့ဆိုတော့ယေရှုသူတပည့်တော်တွေပြောတာပေါ့ဒါငါပါလို့ပြောတဲ့အခါမှာသူတပည့်တော်တွေကလည်း okay ဆိုတော့အဲ့ဒီမှာပေတရုက okay ကိုရောဆိုရင်ကျွန်တော်လာခဲ့မယ်ဆိုတော့ကျမတို့ဘဝမှာလည်းလေဘုရားသခင်ကိုမေခွန်းမေးလို့ရတယ်ဒါပေမဲ့ဘုရားသခင် complain တော့မတက်ပါနဲ့တော့ကျမတို့တော်တော်များများဘုရားသခင်ကိုရောကျွန်မမေးတယ်ကျွန်မရဲ့ဘဝမှာလူခေတ်နှစ်ပတ်ကြော်တော့ကျွန်မပြောခဲ့တယ်နော်ကျွန်မဒီ season တစ်ခုကိုဖြတ်တန်းနေရတဲ့အခါမှာဘုရားသခင်ရဲ့ဘာဖြစ်လို့သမီးတို့ကိုဒီလိုမျိုးအခြေအနေမျိုးကိုကြုံတွေ့နေတာလဲမင်းနားမလဲဘူးဒါပေမဲ့ကိုရောကိုကျေးဇူးတင်တယ်မင်းလို့ရတယ်ဘာလို့ဆိုဘုရားသခင်ကကျမတို့နဲ့ personal relationship ရှိတဲ့ဘုရားဖြစ်တယ်ကျမတို့ရဲ့ mate တွေဖြစ်တယ်ကျမတို့ရဲ့ partner ဖြစ်တယ်ကျမတို့ရဲ့ချစ်သူဖြစ်တယ်အဲ့တော့ခါတိကျရင်ကျမတို့ကနော်ကိုရဲ့ငါရည်စားမရှိဘူးဆိုအာမငယ်နဲ့ယေရှုရှိတယ် right ယေရှုကိုပြောလို့ရတယ်ဆိုတော့ယေရှုကအချိန်တန်တဲ့အခါမှာတင့်ကိုပြင်ဆင်ပေးလိုက်မယ်အဲ့တော့အဲ့လိုမဟုတ်ဘဲနဲ့တင်မလားအော်ခါတိချုပ်ပဲကျမကျမဂျင်းဖွင့်တာနားထောင်ပေးတယ်ကျမနားထောင်ပေးတယ်ကျမနားထောင်ရအရင်သဘောကျတယ်ကျမကိုနိုင်လေပဲကျမဆရာတဲ့နေကိုခဏခဏရင်ဖွင့်နေပေါ့နော်ဒါပေမဲ့ခါလေးကျရင်ကိုယ့်ရဲ့ပဝင်ချင်မှာဘုရားသခင်ကကိုစကားပြောလို့ရမဲ့သူတွေမရှိတဲ့အချိန်တွေကြုံလို့ရတယ်ကျမရင်တော့ကျမမိတ်ဆွေတယောက်ရှိတော့ကျွန်တော်ချိန်လုံးစကားပြောတယ်ကျမအရင်ချက်တငယ်ချင်းဘယ်လောက်ဒီစကားပြောလဲဆိုတော့ဆရာတဲ့နေနဲ့စကားပြောတာတက်ကိုသူနဲ့ပို့ပြောတာအမျိုးသမီးပဲအလုတ်လုတ်ရင်းနဲ့လည်းပဲကျမအလုတ်ကကြတော့အိတ်တုံးကနှစ်ချက်လေးနဲ့တက်ပြီးအေးဆေးပဲစကားပြောလဲဆိုတော့လှုပ်ဆက်ချက်လှုပ်ရင်းနဲ့သူနဲ့ထားအောင်ရှောက်စကားပြောတာနောက်တော့သူ့ကိုဖျားခင်ကမြန်မာနိုင်ငံကိုပြန်ပို့လိုက်ရောအဲ့တော့ကျမအရန်ချီကိုရဖျားခင်ကစကားပြောစရာလူမရှိဘူးဆိုတော့ဖျားခင်ကပြောလဲဆိုတဲ့ခါကျအခါလေးကျရင်သူနဲ့မိသားအဖွဲ့ဖို့အတွက်သူနဲ့စကားပြောဖို့အတွက်သူနဲ့အချိန်ယူဖို့အတွက်ကျမတို့ကမေးလျော့နေပြီးတော့တခြားအရာတွေကိုအချိန်ပေးနေတဲ့အခါမှာဖျားခင်ကအဲ့အခြားသောအရာတွေကိုဖယ်ရှားလိုက်တယ်ဒါကြောင့်လို့တင်းရက်တက်ထားတဲ့မှာသင်ဖယ်ရှားခံရပြီဆိုရင်ကိုယ့်ကိုပြန်ပြီးစဉ်းစားဖျားခင်ကိုယ့်ကိုပြန်ပြီးဆွဲခေါ်နေရဆိုတော့ပေတရုကဒီမှာကြည့်မယ်ဆိုရင်သူကကိုရော
ကျွန်တော်လာမယ်ဆိုတဲ့ခါမှာအာယေရှုကโอเคလာဆိုတော့သူသွားတယ်သွားတော့ဘာဖြစ်လဲဆိုတဲ့ခါကျတော့လာခဲ့လို့ဆိုယေရှုကမိတ်နေအငယ်30မှာသူကယေရှုထံကိုအာအငယ်29မှာပေတရုဒီရဲ့လှေပေါ်ကဆင်း၍ယေရှုထံသို့ရောက်အပ်တော့ငါယေပေါ်မှာလှမ်းသွားတယ်တဲ့တကယ်တော့ဒီပေါ်မှာလှမ်းသွားတဲ့ကိစ္စဆိုတာကမလွယ်ပါဘူးကျွန်တော်ဒီမှာဆိုရင်เนาะအာဒီနောက်ပိုင်းမှာဆက်ကြည့်မယ်ဆိုရင်အာပေတရုကလေပြင်းကိုမြင်ပြီးတော့ကြောက်သွားတဲ့အခါမှာနစ်မိုးနေဆိုဟာပေတရုကယုံကြည်ခြင်းမရှိဘူးလို့ကျွန်တော်ပြောတတ်ကြတယ်ဒါကလည်းနောက်ထပ်တစ်ပိုင်းမှာပဲဒါပေမဲ့အရင်ဆုံးမှလို့လဲဆိုအရင်ဆုံးလှေပေါ်ကနေတော့လှမ်းသွားဖို့လိုတယ်ခါကျကျွန်တော်တို့အသက်တာထဲမှာဘုရားသခင်ကခေါ်နေတယ်ငါထံသို့လာပါသင်ဝင်လင်းနေလားသင်ကြောက်နေလားငါသင်ရဲ့အသက်တာထဲမှာတစ်ခါမှမကြုံဘူးတဲ့နမိတ်လက္ခဏာကိုငါပြောပြခြင်းနဲ့ငါ့ချစ်ခြင်းမေတ္တာကိုငါပြသခြင်းနဲ့သင်ကိုထွေးပွေ့ခြင်းနဲ့လာခဲ့ပါလို့ခေါ်နေရတဲ့ကျွန်တော်တို့ကလှေပေါ်တယ်လှေထဲကနေတော့မထွက်ကြဘူးအရင်ဆုံးဖြစ်တဲ့အသက်တာထဲမှာကျွန်တော်ရဲ့အသက်တာထဲမှာကျွန်တော်တို့ယောက်ချင်းစီရဲ့အသက်တာထဲမှာဘုရားသခင်ရဲ့နမိတ်လက္ခဏာကိုမြင်ခြင်းနဲ့ဘုရားရဲ့အတူရှိခြင်းကိုမြင်ခြင်းနဲ့အရင်တုန်းကအချိန်နဲ့မတူတဲ့ဘုရားရဲ့ပို့ဆောင်ခြင်းကိုမြင်ခြင်းနဲ့ဆိုရင်ပထမဦးဆုံးလုံးရမယ့်ခြေလကလှေထဲကထွက်ဖို့ဖြစ်တယ်။ကျွန်တော်တို့ရှိနေတဲ့ comfort zone ကထွက်ဖို့ဖြစ်တယ်။ကျွန်တော်တို့ရှိနေတဲ့အခါကျကျွန်တော်ကြောက်တတ်ကြရတယ်နော်။တလားဒီဒုက္ခရောက်နေပြီဆိုမှဒါသာထပ်လှုပ်လိုက်တယ်ဆိုပို့ပြီးဒုက္ခရောက်မှာပါမဟုတ်ဘူးဘုရားခိုင်းရင်လှုပ်တာလှုပ်။အဲ့ဒါကအရင်ကိုအရေးကြီးတယ်။ဆိုတော့စာပြီးသူခြေလမ်းလှမ်းတဲ့အခါမှာသူယေရှုကိုတော့သူကြည့်နေမှာပဲ။ဘွားတယ်။ဒီကိတော့ယေရှုကကျွန်တော်စဉ်းစားရပါတော့ယေရှုကပေတရုရဲ့ကြောက်ရွံ့ခြင်းကိုမသိရမှာမဟုတ်တာ။သိတာပေါ့။ဒါပေမဲ့သူသွားရင်သွားရင်လည်းဘာဖြစ်လဲဆိုတဲ့အခါကျတော့လေပြင်းကိုမြင်ရင်းနဲ့ကြောက်ရွံ့၍နစ်မွန်းလူရှိတော့ကယ်မတော်မူပါသခင်ကိုဟစ်အော်တယ်။ခါတဲ့ကျမတို့ကလှေထဲကထွက်လာတယ်။အဲ့ဒီချိန်မှာပထမဆုံး step နဲ့ကျွန်တော်လှေထဲကထွက်လာတဲ့အခါမှာယုံကြည်ခြင်းချင်းနဲ့တော့လှမ်းပြီးသွားပြီ။ဘုရားရှိသွားနေတာ။ဒီယေရှုကငါ့ကိုခေါ်နေတယ်ငါယေရှုရှိသွားနေရယ်ဆိုပြီးယေရှုကိုသွားယေရှုရှိကိုသွားတဲ့အခါမှာယေရှုကိုကြည့်ဖို့အရေးကြီးတယ်တရားရောက်ရှိကိုသွားတဲ့အခါမှာထိုးသူရှိရဲ့ direction ကိုကျွန်တော်တို့ကြည့်ပြီးသွားတတ်ဖို့အရေးကြီးတယ်အဲယေရှုရှိကိုသွားတဲ့အခါမှာယေရှုရှိနေတဲ့နေရာကိုအာယုံဆိုင်ပြီးသွားတတ်ဖို့အရေးကြီးတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ရှောက်နေရတဲ့လမ်းဒီနေရာမှာကြည့်မယ်ဆိုရင်ပေတရုရှောက်နေတဲ့လမ်းကကုန်းလမ်းမှမဟုတ်တာသူကျင်သားရနေတဲ့နေမြေလည်းမဟုတ်ဘူးလေမြေကြီးပေါ်မှာလမ်းလျှောက်လို့အရှိမယေရှုခေါ်လို့အော်မြေကြီးပေါ်မှာလျှောက်ရင်းနဲ့ယေရှုဆိုပြီးဟိုဘက်ကြီးလိုက်တိုင်းကိစ္စမရှိဘူးဒါပေမဲ့အခုရေပြောချင်တာကသူ့အတွက်ကြောက်မက်ဖွယ်ရာကောင်းတဲ့ခက်ခဲခြင်းဒါမှမဟုတ်ရင်လည်းပဲသူမကြုံဘူးတဲ့အခြေအနေတစ်ခုကိုကြုံတွေ့နေရတဲ့အချိန်မှာယေရှုခေါ်လို့ယေရှုထံကိုသွားတဲ့အခါမှာယေရှုကိုကြည့်ဖို့ပဲအရေးကြီးတယ်ပုံတိုင်းကိုကြည့်မယ်ဆိုရင်သူနစ်သွားတယ်အော်ကျမတို့အသက်တာထဲမှာလည်းအဲ့လိုပဲကျမတို့အသက်တာထဲမှာရှိအခြေအနေတွေကိုအခြေအနေတွေကိုရောက်နေလို့ယေရှုကကျမတို့ကိုခေါ်တဲ့အခါမှာကျမတို့ကအော်ယေရှုထံတော့ငါသွားနေရပဲဆိုပြီးတော့ယေရှုကိုမကြည့်ဘဲနဲ့အခြားသောအရာတွေကိုကြည့်တယ်ဆိုရင်ကျမတို့နစ်မြုပ်သွားနိုင်တယ်ဒါကြောင့်မလို့ကျမဖျားသခင်ကိုအရင်ကြည့်စုတဲ့အရာသူကဖျားသခင်ကိုတော့ပေးရမုံတိုင်းနေတော့ကိုယ့်ကိုကြည့်စုတယ်အဲ့တော့ခါတစ်ခါကျမတို့မုံတိုင်းကိုဖြတ်တန်းရတယ်ဆိုတဲ့အခါမှာကျမတို့ကိုဖျားသခင်ကယဉ်ကျက်စေချင်လို့ဖြတ်တန်းစေတာဖြစ်တယ်မုံတိုင်းကိုဖြတ်တန်းရတဲ့အခါမှာအဲ့ဒီမုံတိုင်းထဲမှာကျွန်တော်တို့ဘဝမှာတစ်ခါမှမကြုံဘူးတဲ့ဖခင်ရဲ့အတူပါရှိခြင်းကိုခံစားရတယ်။ဖခင်ရဲ့လက်ရာတွေကိုမြင်ရတယ်။အားလုံးအဆင်ပြေနေရဆိုရင်တော့ယေရှုကိုစကားပြောနေတယ်ကွာသိချင်မှသိပါလိမ့်မယ်။ဒါပေမဲ့ခက်ခဲဒုက္ခတွေထဲမှာယေရှုကိုစကားပြောတဲ့အခါမှာအဲ့ဒီယေရှုကိုပဲစစ်စစ်ကြည့်ပြီးတော့ယေရှုထံသို့သွားတက်ရတယ်။အဲ့တော့ပေတရုယေရှုထံကိုသွားရင်းနဲ့လမ်းမှာသူကြောက်ရွံ့တဲ့အရာလေပြင်းကိုသွားပြီးတော့အာယုံဆိုင်မိတဲ့အခါမှာသူနစ်မြုပ်သွားသလိုပဲကျမတို့ရဲ့အသက်တာထဲမှာလည်းပဲယေရှုထံကိုသွားနေရင်သွားတော့သွားနေပါပြီရောက်တော့ရောက်နေပါပြီဒါပေမဲ့ယေရှုထံသို့ရောက်သည့်အထိယေရှုကိုပဲကြည့်ဖို့လိုတာလမ်းတစ်ဝက်မှာတော့ငါယေရှုရှိတော့သွားနေပြီဆိုပြီးလမ်းတစ်ဝက်မှာအာယုံတွေကိုပြက်ပြသွားဖို့အရေးပြက်ပြသွားဖို့မဟုတ်ဘူးပြီးခဲ့တဲ့တောက်ကြနေရနော်ဆရာဒန်နီယယ်နောက်ကဘတော်ဝင် sorry ဆရာရီနီယယ်ဆရာဒန်နီယယ်နောက်ကဘတော်ဝင်ရတယ်ဆဲဂရုမှာအာယုံစုဆိုင်ခြင်း focusဒီ season မှာယေရှုရှိကိုသွားတဲ့အခါမှာကျွန်တော်တို့ဘာ focus လုပ်နေလဲယေရှုကို focus လုပ်နေလားကြောက်ရွံ့ခြင်းဆိုတဲ့ fear ကို focus လုပ်နေလားဒါကြောင့်မို့ကျွန်တော်တို့အသက်တာထဲမှာယေရှုထံကိုသွားတဲ့အခါမှာယေရှုကိုပဲ focus လုပ်ဖို့အရေးကြီးတယ်ပထမကျွန်မယေရှုထံကိုသွားတဲ့အခါမှာပထမအဦးဆုံးကျွန်တော်တို့အသက်တာထဲမှာမရှိရမယ့်အရာက fear ဖြစ်တယ်ပြီးတော့ကျွန်တော်တို့ရှိရမယ့်အရာက focus ဖြစ်တယ်ယေရှုထံကိုသွားတဲ့ဆိုရင်ကျွန်တော်တို့အသက်တာထဲမှာ focus ရှိဖို့အင်မတန်ကိုမှအရေးကြီးတယ်ပထမချက်ဖြစ်တယ်အဲ့တော့သူနစ်မြုပ်သွားတဲ့အချိန်မှာလေသူပြောတယ်ဟိအာနေမလို့ရှိသည်ဖြစ်တော့ကဲမတော်မူပါသခင်လို့ဟစ်ကြော်တယ်အဲ့တော့သူနစ်သွားတဲ့ဟာကိုလည်းယေရှုသိတယ်သူအော်မဲ့သူအော်တဲ့အခါမှာယေရှုသူ့ကိုဆွဲခေါ်တယ်ဆိုတော့ကျွန်တ
တို့ခါကြကျွန်တော် focus တွေလွဲသွားတဲ့အခါမှာကျွန်တော်စိတ်နဲ့ကြဘူးမဟုတ်ဘူးငါတော့ဖခင်နဲ့ဝေးသွားပါပြီဆိုပြီးတော့အာဖခင်ကတော့ငါ့ကိုမကယ်တော့ပါဘူးလို့ကျွန်တော်အဲ့လိုစဉ်းစားဖို့မဟုတ်ဘူးဖခင်သခင်ကကင်မတော်ဖခင်ဖြစ်တယ်ဖခင်သခင်ကဆွဲခေါ်တော်ဖခင်ဖြစ်တယ်ကျမဒီနေ့ဘာလို့ဒီနှုတ်ဘတ်တော်ကိုဝင်ငါရလဲဆိုတော့ဒီမှာယေရှုခရစ်တော်ရဲ့ကင်မခြင်းဆွဲခေါ်ခြင်းယေရှုခရစ်တော်နဲ့တွေ့ပြီးသားသူတွေတော်တော်များရှိပါလိမ့်မယ် encounter ရှိပါလိမ့်မယ်ဒါပေမဲ့ကျမတို့ဒီခရီးစဉ် journey with Jesus ဆိုတဲ့ယေရှုခရစ်တော်နဲ့အတူတွားလာသော journey မှာပထမဦးဆုံးအရေးကြီးတာကယေရှုနဲ့တွေ့ဖို့ဖြစ်တယ်ယေရှုစီတွားတတ်ဖို့ဖြစ်တယ်ဒါကြောင့်မို့ကျမဒီနေ့ယေရှုစီတွားတတ်တဲ့အကြောင်းကိုကျမဝင်ငါနေတာဖြစ်တယ်ခရီးကျကျမတို့ကိုကိုနိုင်ကဝိညာဉ်ရမှာဘုရားဘုရားသခင်အမှုတော်များထဲမှာပါဝင်နေတယ်ဘုရားသခင်ရဲ့အစီကိုခံနေတယ်လူတွေကိုကြည်ရှုပြုစုနေရင်းနဲ့ပဲတကယ်တော့ very first place ဖြစ်တဲ့ပထမဦးဆုံး step ဖြစ်တဲ့ယေရှုရှိကိုတွားတက်ဖို့မိန်နေတတ်တာယေရှုရှိကိုတွားခြင်းဆိုတဲ့အရာက one time မဟုတ်ဘူးအမြဲတမ်းတွားနေရတာဖြစ်တယ်ခက်ခဲဒုက္ခကြုံရတဲ့အခါမှာယေရှုရှိတွားနေရတယ်ဒီအသက်တာထဲမှာတခြားသောဝိညာဉ်ရမှာရင်ချက်မှုတွေကိုမတွားခင်မှာအရင်ဆုံးလိုအပ်မဲ့အရာကယေရှုရှိကိုတွားခြင်းဖြစ်တယ် right ဆိုတော့ဒုတိယတစ်ချက်ကတော့ဗာလဲဆိုတော့ဒုတိယတစ်ယောက်ပေါ့နော်နှုတ်ကပတ်တော်ထဲမှာသူက12နှစ်ကြာသွေးသွန်တာဆိုရင်အမျိုးသမီးဖြစ်တယ်ဆိုတော့ဒါရှင်လုကာခရစ်ဝင်အခန်းကြီး8အငယ်43နဲ့44မှာတွေ့ရလိမ့်မယ်ကျမတို့တွေ့ရဆိုရင်အတူတကွဖတ်ရအောင်အလုံးသေးသွေးသွနာဆွဲသောကြောင့်ဥစ္စာရှိသည်များကိုစေသမားတို့အားပေး၍ကုန်တော်လဲအဘယ်စေသမားလက်မြချမ်းသာမရသောမိမတစ်ယောက်သည်နောက်တော်သို့ချင်းကပ်၍အဝတ်တော်ဤဘဘွားတော်ကိုတိုးသည်ဖြင့်ထိုခဏချင်းတွင်သွေးသွအနာပြောက်လေ၏ဆိုတော့ဒီမှာကျတော့ဘာကိုတွေ့ရလဲဆိုတဲ့အခါကျတော့ယေရှုရှိကိုသွားတဲ့အမျိုးသမီးနောက်တစ်ယောက်ကိုတွေ့ရတယ်ဒီအမျိုးသမီးကိုကျတော့သူကယေရှုကစောင့်တာတော့မဟုတ်ပါဘူးဘာလို့လဲဆိုတဲ့အခါကျတော့အဲဒီကျမ်းစာထဲမှာကြည့်မယ်ဆိုရင်ဂါလိလဲအိုင်တစ်ဖက်မှာရှိတယ်ဂါဒရပြည်မှာယေရှုခရစ်တော်ကနတ်ဆိုးရီကိုနှင်ထုတ်ပြီးတော့ပြန်လာတဲ့အချိန်မှာတရားစရက်မူကသူ့ရဲ့သမီးလေးသေအပ်နီမာဖြစ်တဲ့အတွက်ကြောင့်ယေရှုကိုဖိတ်တယ်ဆိုတော့နမိတ်လက္ခဏာတွေကိုယေရှုခရစ်တော်ကပြုလုပ်တဲ့အခါမှာလူတွေကယေရှုဆိုရင်သူကအုံးကြွကြွနဲ့အနာနာမှအဲ့လိုမျိုးရှိကြတာပေါ့နော်ဆိုတော့ယေရှုနဲ့တွေ့ခြင်းနဲ့ယေရှုနဲ့တိုးထခြင်းနဲ့ယေရှုဒီလက်လေးနဲ့ထိတဲ့အရာလေးကိုခံစားခြင်းနဲ့ဆိုတော့လူတွေကယေရှုနာမှတိုးနေကြတာဆိုတော့အဲ့ဒီအချိန်မှာပဲဗာလဲဆိုတဲ့ခါဒီ12နှစ်ပတ်လုံးသွေးသွနာဆိုတဲ့အမျိုးသမီးရဲ့သွေးသွနာဆိုတဲ့မှာရိုးရိုးဆွဲတာမဟုတ်ဥစ္စာရှိသမျှကိုစေသမားတို့အားပေး၍ကုန်တော်လဲအဘယ်စေသမျှအဘယ်စေသမားလက်နိုင်မြချမ်းသာမရနိုင်တော့ဆိုတော့ဥစ္စာလည်းကုန်ပြီကူတာဒါပေမဲ့ဘာချမ်းသာမှမရဘူးဆိုတော့ဒါဘာနဲ့လဲတူလဲဆိုတဲ့ခါခါကျမတို့ဘဝကျမတို့အသက်တာထဲမှာဒီခက်ခဲဒုက္ခတွေအနေကြော်လွန်ခြင်းလိုက်တာဆိုပြီးတော့လူအကြံဉာဏ်တောင်းတာလည်းကုန်ပြီကြိုးစားတာလဲကုန်ပြီဒါပေမဲ့မလွတ်မြောက်နိုင်သေးဘူး तू လဲလို့ပဲဆိုတော့ तू ကအဲ့အမျိုးသမီးတစ်ယောက်ကနောက်တော်သူချင်းကပ်ပြီးတော့အဝိတ္တရဲ့ဘဘွားကိုအတိုးသဖြင့်ခဏချင်းတွင်သွေးသွန်အနာပြောက်လေကြီးလိုက်ရင်တော့ဒါဖြစ်ပြသွားတဲ့အနာလေးကခဏလေးပေါ့လားဒါပေမဲ့စဉ်းစားကြည့်အဲ့အမျိုးသမီးစနနစ်တာကာလပတ်လုံးသွေးသွန်တာဆွဲနေတဲ့အမျိုးသမီးဆိုတော့အဲ့ခိအဲ့ခါကသွေးသွန်တာဆွဲတယ်ဆိုရင် तू ကလူရမဝင်ဘူးဆိုတော့ဟိုကျမတို့အမျိုးသမီးတွေတလားတခါလိုမျိုးဖြတ်တန်းရအရာကြီးရှိတာမှတကယ်ကိုပဲနှာကျင်ပြီးတော့လေနော်ဒါတိခိချီမာတာလိုမျိုးအဲ့ခိမာတော့သွေးသွန်တာဆိုယောဂဖြစ်နေတဲ့အမျိုးသမီးဆိုရင်လူတွေကသူတို့သူ့ကိုပြစ်ပယ်ထားတယ်ဆိုတော့အဲ့အမျိုးသမီးကသူ့ယောဂပျောက်ဖို့အတွက်ဆယ်နှစ်လုံးလုံးသူစူးစမ်းနေတာဆယ်နှစ်လုံးလုံးမျောလင်းချက်လိုက်ရှာနေတာစဉ်းစားရပေါ့နော်အဲ့အမျိုးသမီးအဲ့ဒီနေရာမှာရှိရင်လေသူတော်တော်သူစဉ်းစားမှာပဲအော်ငါစေသမားလဲကုန်ပြီအတော်ဆုံး12နှစ်လုံးလုံးသူကုတယ်ဆိုကြတယ်ကတနေ့နေ့ကုတာမဟုတ်12နှစ်လုံးဆိုတော့ဟိုနယ်မှာဟိုတမားတော်ကတော့ကောင်းတယ်ဆိုရင်သူသွားမှာပဲဒီနယ်မှာဒီတမားတော်ကောင်းတယ်ဆိုလေသူသွားမှာပဲသွားတာကုန်ပြီဒါပေမဲ့အဖြေမရသေးဘူးလိုင်းရှာနေတာကြာပြီအဖြေမရသေးဘူးဆိုတော့ကျမတို့ဘဝထဲမှာအဲ့လိုမျိုးအခြေအနေမျိုးတွေကြုံတွေ့ရလားခဏလောက်စဉ်းစားရအောင်ယေရှုခရစ်တော်တည်ရဲ့နော်တော့ဒါပေမဲ့ तू ကဘာလုပ်လဲဆိုတော့အမျိုးသမီးတယောက်ဒီနောက်တော်သူချီကပ်၍အဝိတ္တရဲ့ဘဝအတူသဖြင့်ね तू လုပ်တဲ့အရာကနောက်တော်သူချီကပ်တာအဲ့သွေးသွနာဆိုတဲ့အမျိုးသမီးကစဉ်းစားတယ်တော့ဒီအုံအုံချွတ်ချွတ်ဖြစ်နေတဲ့လူတွေကြားထဲမှာယေရှုရှိကို तू ဘယ်လိုများအရောက်သွားမလဲသူ့ကိုလူတွေကမတန့်ရှင်းဘူးလို့ထင်တာသူ့ကိုလူတွေကကဲရဲ့တဲ့အရာတွေသူ့ကိုလူတွေကယောဂဝေဒနာရှိရဲ့သူဆိုပြီးပြစ်ပယ်တဲ့အရာတွေအားလုံးကို तू ရင်ဆိုင်ပြီးတော့
လူအုပ်ကြားတဲ့ကိုတိုးပြီးတော့ယေရှုရှိသူရအောင်ယေရှုရဲ့နောက်တော်သူလိုက်ပြီးတော့ဘဝတော်အဝိတ္တရဲ့ဘဝကိုတိုးထီးတာအရင်ကိုယေကြည်တယ်ကျမတို့ရတတာထဲမှာလူတွေမြင်တဲ့အမြင်တွေရှိပါလိမ့်မယ်ခါကြတဲ့ချိုးတွေကပြောလိမ့်မယ်ဒီတလောက်ထိစူးစမ်းနေတာဘာထူးလို့လဲဒီလောက်ထိဖခင်နဲ့ပတ်သက်လို့ယူသွနေတာဘာများထူးခြားွားလို့လဲတင်းငွေတွေနေဆိုရင်တင်းငွေတွေနေဆိုရင်အပြစ်မအပြစ်မအလုံးလုံးရင်အချိန်ပိုရတယ်လေနော်အချိန်ပိုကြေးရတယ်ပြီးတော့နင်ခုနိုင်ကလည်းပဲအကျွေးကြီးရှိနေတာလာပြီးတော့အလုံးလုံးပါလားမြန်မာနိုင်ငံမှာရှိမိသားစုပတ်စံလို့နေရမဟုတ်ဘူးလားမိသားစုကိုတယောက်တည်းရှာကျွေးနေရလေတင်းငွေတွေနေအချိန်ပိုစတဲ့အခါကျတော့ပတ်စံပိုရတာပေါ့လုံးပါလားအဲ့ဒါကိုမဟုတ်ဘူးကိုကမဟုတ်ဘူးဘုရားသခင်နောက်ပဲယေရှုနောက်ပဲလိုက်မယ်ဆိုပြီးတော့နော်အကြံစရီရလည်းသူက Sunday ဆိုခေါ်တယ် Ministry မှာလည်းပါဝင်ရတဲ့အခါမှာเนาะနှစ်နှစ်ပုံမှန်ဆိုတော့ဖခင်ကြောင့်နှစ်နာရီမှစမယ်ဆိုတနင်္ဂနွေ55မှာရောက်လာလို့ရသေးတယ် Ministry မှာလည်းပါတယ် Worship Team မှာလည်းပါတယ် Media Team မှာလည်းပါတယ် Asha မှာလည်းပါတယ်ဆိုတာကြောင့်တနင်္ဂနွေခွဲရတဲ့အရောက်ခေါ်သေးတယ်တခါလေကြာရင်ကြုံရင်ကြုံဆို17နာရီလောက်ကခေါ်တာလည်းရှိသေးတယ်ဆိုတော့ဟာ sorry လာရတယ်ဒီအချိန်မှာတော့အသက်ကြီးနေပြောပါလိမ့်မယ်အင်းဖခင်ကြောင့်ပွားပြီးဗာများထူးကြလို့လေအချွေးလေးကြည်ွားတာမင်းပတ်ဆက်ချီးမိတော့မရှိဘူးဖခင်ကြောင့်ဘာလို့အတင်းတော့မှာပတ်ဆက်မချီးဘူးကိုဘလုံးမလည်းနင့်ခက်ခဲရကူညီကြရမှာမဟုတ်တာဖယောင်းသွားပြီးဘာလုပ်နေရလဲလူတွေနားမလဲကြအောင်လူတွေပြည့်ရပြူနိုင်လိမ့်မယ်ဒါပေမဲ့အရေးကြီးတာကယေရှုနောက်သူလိုက်နေဖို့အရေးကြီးတယ်ယေရှုဘာလို့လဲဆိုတော့ကျွန်မဘဝမှာလေအာကျွန်မအရင်နောင်တရရတဲ့အချိန်ကြီးရှိအဲ့ဘယ်အချိန်လဲဆိုတော့တချို့တော့အချိန်တွေမှာကျွန်မတို့စုံတော်သူကအဲ့ဒီ conference အဲ့ဒီ worship night ကိုလာဖို့ကျွန်မကိုဖိတ်တယ်အမြဲတမ်းသွားနေကြဒါပေမဲ့အဲ့တစ်ဖက်မှာမသွားလိုက်ဘူးဒါပေမဲ့အဲ့တစ်ဖက်မှာမသွားလိုက်တဲ့အချိန်မှာကျွန်မမကြုံဘူးတဲ့တကယ်ပဲ angelic encounter စကောင်းကင်တမန်တွေနဲ့တကယ်ပဲ worship လုပ်ချင်းအဲ့ဒီနမိတ်လက္ခဏာတွေအိမ်မျက်မှောက်တော်ကိုခံစားရတယ်လို့ပြန်ကြားတဲ့အခါမှာလေကျွန်မအရင်အောင်တရရတယ်အရင်အောင်တရရတယ်ကျမတို့တရက်လွတ်သွားရင်အဲ့တရက်ကနောင်တရစရာပဲဒါကြောင့်မလို့ဖခင်ကြောင်းဆိုတာကလေဟိုလေ parade နဲ့လာဖို့မဟုတ်ဘူးအဲ့တစ်ပတ်ချားတစ်ခေါက်ဆိုတော့အလုံးမှာ shift လေနော်တစ်ပတ်ချားတစ်ခေါက် night shift ဖခင်ကြောင်းလည်းတစ်ပတ်ချားတစ်ခေါက်ပေါ့ shift အကြောင်း shift ကြောင်းမလို့ကျမတို့ဒီမှာ shift နဲ့လုပ်နေရတဲ့သူရှိတဲ့အခါမှာဒီလိုမျိုးတွေကျွန်တော်နားလဲဒါပေမဲ့ကို့မှာလာလို့ရရဲ့အနေထားရှိရတာနဲ့ sacred တွေကိုတက်လို့ရနိုင်တဲ့အချိန်ဘုရားသခင်ပေးထားရတာနဲ့ဘုရားသခင်ကိုရွေးချယ်ပါယေရှုနာကိုလိုက်ပါခက်ခဲဒုက္ခတွေကိုဘုရားမသိတာမဟုတ်သိတာပေါ့ကျွန်မကျောင်းသားဘဝတော့ကျွန်မဒီကြောင်းခဏခဏပြောဖို့ပါတယ်ကျွန်မကျောင်းသားဘဝတော့ကပတ်စံမရှိဘူးတချို့တွေကနားလဲတချို့ကစဉ်းစားနေမယ်ငါကျောင်းသားမဟုတ်လဲပတ်စံမရှိဘူးเนาะဆိုတော့ပတ်စံမရှိဘူးကျမအဲ့တော့အလုပ်အချိန်ပိုင်းလုပ်ရတယ်နော်အချိန်ပိုင်းလုပ်ရတဲ့အခါမှာကျမမှာကြောက်ပေးစရာကြောင်းလာကတွေရှိတယ်တလားတလားဖုန်းပေးလဲပေးရသေးတယ်အစားဝတ်တောက်ဖို့ကလည်းယထာကလည်းတုံးရသေးတယ်နော်မရှိမဖြစ်တုံးရမယ့်အရာတွေရှိတယ်ဖခင်ကြောင်းလာဖို့ဆိုရင်လည်းပဲအနည်းဆုံးတော့ယထာကလိုရတယ်နော်ဆိုဖခင်ကြောင်းမှာဘာမှစားစရာဘာမှဖခင်ကြောင်းကိုပိုက်စားပြီးရောက်သွားရင်တောင်မှပဲ at least တော့ယထာကလိုရတယ်ဆိုတော့ survive လုပ်ဖို့အတွက်ကျမလိုအပ်တဲ့အရာတွေရှိတယ်ဆိုတော့ကျမအချိန်ပိုင်းလုပ်တဲ့အခါမှာတင်းငွေတွေနေတိုင်းကိုကျမရဲ့မန်နေဂျာကကျမကိုအချိန်ပို့ခေါ်လေးရှိတယ်။အဲသူကဘာလဲဆိုတော့ဒီမှာတချို့စားတောက်ဆိုင်မှာအလုပ်လုပ်ဖူးတဲ့မိသားစုတွေရှိမယ်ဆိုရင်လေသိလိမ့်မယ်။စားတောက်ဆိုင်ဆိုတာကသူကဒီနိုင်ငံမှာစနေတင်းငွေတွေဆိုအလုပ်အများဆုံးပဲ။တောက်ချာနေညာစားတယ်စနေနေ့တင်းငွေတွေအလုပ်အများဆုံးပဲ။ဆိုတော့ဘာလို့လဲဆိုတော့အဲ့အချိန်ကျမှပဲ customer အများကြီးလာတာ။အဲ့အချိန်မှပဲလူအလိုဆုံးပဲ။ဆိုတော့ကျမကိုခေါ်တဲ့အခါမှာကျမသူ့အမြင်ပြောတယ်။ယေရှုတင်တယ်ဒါပေမဲ့ငါ Sunday မလုပ်ဘူး။သူကနေ့ Sunday ဘာလို့မလုပ်တာလဲပြောတဲ့အခါကျကျမကအဖေအောင်သွားရတယ်ဆိုသူပြောတယ်သူကနင်စီလီဖြစ်လိုက်တာယူနေလားပေါ့နော်ဘာဖြစ်လဲဆိုတော့တနင်္ဂနွေနေ့မှာဒီလောက်ထိ double pay ရတာဘာလို့မလုပ်တာလဲတဲ့အစ်မမဟုတ်ဘူးလို့ငါမလုပ်ဘူးလို့ခါကျရင်ကိုရဲ့ရှိနေတဲ့အရာကိုရှင်းပြလေလူတွေကနားမလည်နိုင်တဲ့အခြေအနေရှိတယ်ဒါပေမဲ့မလုပ်ဘူးမလုပ်ဘဲနဲ့တရားကြာမန်နေဂျာကျွန်မလာပြောနေတဲ့တနင်္ဂနွေနေ့မှာအလုပ်မလုပ်ဘူးဆိုရင်တဲ့သူကျွန်မကိုချော့ပြောတာမရတော့ဘူးနဲ့တူပါတယ်သူကချောက်တယ်ငါနေ့ဦးတဲ့ schedule မပြတော့ဘူးတဲ့နင် then ဒီမှာအလုပ်မလုပ်နဲ့တော့တဲ့ကျွန်ဂျေဆုတင်တယ်လို့နေမလုံးနဲ့ဆိုတာမလုပ်တော့ဘူးလို့အဲ့တော့နောက်တော့မဟုတ်ပါဘူးတဲ့လုပ်ပါပေါ့တော့သူပြန်ပြောတယ်ဆိုခါချင်းရင်လေသူ့ရောရန်သူတို့ပြရမို့ခါလေးချင်းအခြေအနေတွေကကျမတို့ရဲ့ standing point ကိုလာ test လုပ်လေးရှိတယ်မမောစရာကောင်းတဲ့အခြေအနေတွေနဲ့ကျမတို့ကိုဆွဲခေါ်လေးရှိတယ်ကျမတို့ကိုလာပြီးညှိနှိုင်းလေးရှိတယ်ကျမတို့ကိုလာပြီးတော့ချော့လေးရှိတယ်ကျမတို့ကိုလာပြီးခြောက်လေးရှိတယ်ဒါပေမဲ့အဲ့ဒီအခြေအနေတွေမှာယေရှုနောက်ကိုလိုက်ဖို့အတွက်ရက်လို့မရဘူးအဲ့ဒီအမျိုးသမီးကိုလည်းကြည့်မယ်ဆိုရင်လည်းပဲ तू လိုက်မှာပဲ तू သွားတဲ့အခါမှာယေရှုနောက်ကို तू ရောက်ဖို့အတွက်ယေရှုရဲ့ဒီဘဝအဝိတ္တရဲ့ဘဝတော်ကိုတိုးထီးဖို့အတွက် तू သွားနေမှာပဲလူတွေကပြောလိုက်မယ်ဟေးဖဲနင်ဘာမှတတ်နာလည်းမဟုတ်ဘူးဟာမတတ်ရှင်းတဲ့မိမမကတ်နဲ့တိုးနေအရာရှိမှာပဲဒါမဲ့ तू သွားတယ်ဘာလို့လဲသိလား
သူတွားရင်နဲ့သူယေရှုကိုထိတဲ့အချိန်မှာအဲ့ယေရှုခရစ်တော်သည်သူ့ရဲ့ခက်ခဲနေတယ်သူ့ရဲ့အဖြေရှာလို့မရတဲ့အရာတွေအလုံးကိုပျောက်ကင်းပေးနိုင်တဲ့ဖခင်ဆိုရယ်ယုံကြည်ခြင်းသူ့မှာရှိဘူး။ဒါကြောင့်မယေရှုနောက်ကိုလိုက်တဲ့အခါမှာပထမပေတရုကိုကြည့်မယ်ဆိုရင်လိုအပ်တဲ့အချက်က focus ယေရှုထံသို့သွားမယ်ဆိုရင် focus လုပ်တယ်။ယေရှုထံသို့သွားမယ်ဆိုရင်ဒုတိယအချက်ကဒီအမျိုးသမီးအချိန်တွေကြည့်မယ်ဆိုရင် faith ယုံကြည်ခြင်းလုပ်တယ်။လူတွေကပြောပါလိမ့်မယ်ကျွန်မစဉ်းစားရပါတော့ခါကျအယေရှုပင်သားမှာရှိနေတဲ့လူတွေကတကယ်ယေရှုခရစ်တော်ပျောက်ကင်းနိုင်တယ်ဆိုတဲ့အရာကိုသူတို့ယုံရင်လားဘာလို့လဲဆိုတော့ယေရှုခရစ်တော်ဒီအငယ်နောက်ပိုင်းမှာဗာဆက်ပြောထားလဲဆိုတဲ့ခါကျတော့အငယ်45နဲ့46မှာယေရှုကသူ့တပည့်တော်တွေကိုမေးတယ်ငါ့ကိုဘယ်သူတို့လဲတဲ့စဉ်းစားကြည့်နော် crowd ထဲမှာကျွန်မတို့ခါကျအရန်လူကျတဲ့အချိန်ကြီးထားစီးဘူးကြရမလားထိကြတာအများကြီးပဲလေကိုယ်ဘယ်သူထိသွားမှာနောင်တည်တာမဟုတ်ဘူးအရန်တို့ထိကြအရင်တိုက်မိကြတာလေယေရှုခရစ်တော်မလဲအဲ့လိုမျိုးပဲလေနော်သူ့နောက်ကိုလူတွေကလိုက်တဲ့အခါမှာသူ့ကိုတိုက်တဲ့သူတွေသူ့ကိုဆွဲတဲ့သူတွေသူ့ကိုထိတဲ့သူတွေအများကြီးရှိမှာပဲဒါပေမဲ့အဲ့လိုထိတဲ့သူတွေအများကြီးထားတဲ့မှာယုံကြည်ခြင်းနဲ့ရှိတဲ့ထိခြင်းကိုယေရှုသိတယ်ဆူတောင်းချက်တွေတော့အများကြီးရှိတယ်ယုံကြည်ခြင်းနဲ့ရှိတဲ့ဆူတောင်းချက်ကိုယေရှုကြားတယ်ဆိုယေရှုကမေးတယ်ဘယ်သူထိလဲဆိုတော့ကသူ့ရဲ့လူပေါင်းတို့ကလူပေါင်းတို့ဒီညင်းတဲ့တော့ခါရဲပေတရုကပါပေတရုကစပြီးသူရဲ့အပေါင်းဖော်တို့ကသခင်နဲ့လူစုလူဝေးတို့ဒီကိုရော့ကိုထိခိုက်တိုက်မိသည်ဖြစ်၍ငါ့ကိုဘသူတို့တနည်းဟုမေးတော့ဘာလို့မေးတာလဲလို့ရှောက်တဲ့အခါမှာယေရှုကတစုံတရာတော်သူဒီငါ့ကိုတို့နေပြီငါ့ကိုမှတကိုးထွက်သည်ကိုငါသိ၏ကျွန်တော်ယေရှုထံကိုသွားပြီးတော့ကျွန်တော်ရဲ့ခက်ခဲပြဿနာတွေဘလောက်ပဲရှိရှိကျွန်တော်ရဲ့အဖြေရှာမရတဲ့အခြေအနေတွေဘလောက်ပဲရှိရှိယေရှုထံကိုသွားပြီးတော့ယေရှုကိုတို့သွားပြီးတော့ထိတဲ့အခါမှာယုံကြည်ခြင်းနဲ့သွားပြီးတော့ထိတဲ့အခါမှာတကိုးထွက်တယ်တကိုးထွက်တယ်ကျွန်တော်တို့အသက်တာထဲမှာရှိနေတဲ့အခြေအနေတွေပေါ်မှာကျွန်တော်တိုင်းနိုင်ငံနဲ့ပတ်သက်လို့ရှိနေတဲ့အခြေအနေတွေပေါ်မှာကျွန်တော်တို့အဖြေလိုချင်တယ်မိသားစုနဲ့ပတ်သက်လို့အဖြေလိုချင်တယ်အိမ်ထောင်ရေးနဲ့ပတ်သက်လို့အဖြေလိုချင်တယ်ဆိုရင်ယေရှုကိုတွားပြီးယုံကြည်ခြင်းနဲ့ထိဖို့လိုအပ်တယ်ကိုတော့တမီးရဲ့အခြေအနေကတော့ဒီလိုမျိုးတော့ဖြစ်နေတယ်လူတွေကလည်း give up လုပ်နေပြီနိအိမ်ထောင်ရေးကိုကြည့်တဲ့အခါမှာဘလုံးမကိုပြန်ပြီးတော့ပြေးလဲစရာအကြောင်းမရှိတော့ဘူးလူတွေကပြောတယ်ဒါပေမဲ့ယေရှုကိုယုံကြည်ခြင်းနဲ့ယေရှုနောက်ကိုလိုက်ပါယေရှုထံသို့တွားပါယေရှုကိုပြောပါယေရှုကိုထိပါယေရှုကိုထိတယ်ဆိုတဲ့အခါမှာကျွန်တော်ပြောပြနေတဲ့ encounter ကိုပြောတာဖြစ်တယ် encounter ကျွန်တော်အသက်တာတွေမှာရှေ့ဆက်မဲ့အရာတွေအများကြီးရှိသေးတယ်ဒါပေမဲ့အပထမဦးဆုံးဆိုတဲ့အဲ့ encounter ဆိုတဲ့ယေရှုနောက်သို့လိုက်ပြီးတော့ယေရှုထံကိုသွားပြီးတော့ယေရှုနဲ့ထိခြင်းမရှိဘူးယေရှုနဲ့ relationship ရှိခြင်းမရှိဘူးဆိုရင်လေလောကမြတ်ကခရင်ရောက်တဲ့တောင်မရောက်ဘူးဒါကြောင့်ကျွန်တော်အသက်တာတွေမှာ encounter ဆိုတဲ့ယေရှုနဲ့ယေရှုထံသို့သွားပြီးတော့ယေရှုနဲ့ထိဖို့အရင်ကအရေးကြီးတယ်ဆိုတော့ဒီညမှာကြည့်မယ်ဆိုရင်ကျမတို့တွေလည်းဘဝတွေမှာလည်းပဲကျမတို့ဘာလို့ယောဂတွေဆွေးနေလဲဒီမျိုးသမီးကတော့12နှစ်တာပါ12နှစ်တာကလည်းဘလုံးသွေးသွနာယောဂဆွေးနေတာကျမဒီနေ့ပြောပြချင်တယ်ကျမတို့ရောက်ချင်းစီရင်နှလုံးသားထဲမှာလေအခန်းရှိတယ်စဉ်းစားဘူးနော်နှလုံးသားရဲ့အခန်းဆိုဘာကိုပြောတာလဲလို့နှလုံးသားမှာနှလုံးသားတိုင်းမှာအခန်းရှိတယ်ဆိုတချို့တွေပဲနှလုံးသားတစ်ခါလေးခေါင်းနေတယ်ဆိုပြီးရောလေနော်လို့ကြီးသမီးစားရေပိုးပန်းတဲ့အခါမှာငါနှလုံးသားတစ်ခါနင်းအတွက်ဖွင့်ထားပေးတယ်နင်းဝင်လိုက်လားဝင်လိုက်နေရတယ်ငါတော့ဖွင့်ထားတယ်ဒါပေမဲ့ယေရှုခရစ်ကျမ်းစာထဲမှာဘုရားသခင်ကပြောပြပွားပြီငါဒီတကားရှိမှာရက်လက်နေတယ်တကားခောက်နေတယ်ကျမစတယောက်ယောက်ကတကားခောက်ရင်လေဘာသွားလုပ်ရလဲဖွင့်ပေးရတယ်ဖွင့်ဖို့အတွက်ခုခေတ်ကတော့နေเนาะဒီဖုန်းနဲ့ဖွင့်လိုက်ရင်ပွင့်လိုက်ရင်တကားရတော့ရှိမှာပေါ့ဒါပေမဲ့ကျမစဉ်းစားတယ်ခုခေတ်နဲ့မချိန်ထိုးနဲ့ပေါ့เนาะတမန်ကျမ်းစာကိုကြည့်တဲ့အခါမှာအခေအခါနဲ့ချိန်ထိုးဖို့ရေးကြည့်တယ်ယေရှုခရစ်ကတကားကိုခောက်နေတယ်ဆိုဥပမာကိုပေးတဲ့အခါမှာတကားလာဖွင့်ရတယ်ခောက်တဲ့သူရှိကိုယ့်ရဲ့တကားခောက်နေတဲ့ယေရှုကိုကိုယ့်ရဲ့အိမ်ထဲကိုဖိတ်ခေါ်ဖို့ဝင်လာဖို့ဆိုရင်တကားဖွင့်ပေးရတယ်တကားဖွင့်ဖို့အတွက်လမ်းသွားရတယ်အဲ့တကားရှိကိုသွားရတယ် come to jesus ယေရှုထံသို့သွားရတယ်ယေရှုခောက်နေတဲ့တကားထံသို့သွားရတယ်အဲ့ကျွန်တော်နှလုံးသားထဲမှာလည်းအဲ့လိုမျိုးပဲတယောက်ချင်းစီနှလုံးသားထဲမှာလေတကားတွေရှိတယ်အခန်းတွေရှိတယ်တချို့တော့နှလုံးသားထဲမှာရှိတယ်အခန်းတွေကလေကိုယ့်ကိုရှိလို့ရှိမှတော့မသိဘူးခကြရင်အရာနာကျင်ရလို့လို့အဲ့နှလုံးသားထဲမှာရှိတဲ့အခန်းကိုမဖွင့်ခြင်းကိုကိုနိုင်ကလည်းပဲအဲ့ဒီအခန်းကဟာရှင်းပြီးသွားပြီယေရှုခရစ်တော်ကကျွန်တော်တို့အသက်တာတွေကိုဝင်လာတဲ့အခါမှာကျွန်တော်နှလုံးသားတစ်ခါတည်းကိုခောက်ပြီးတော့ယေရှုကျွန်တော်နှလုံးသားတစ်ခါတည်းကိုနှလုံးသားအခန်းထဲကိုဝင်လာတဲ့အခါမှာလေယေရှုကိုနေရာပေးရဆိုတဲ့အခါမှာတရားရခိုင်လုံးနေရာပေးရတယ်ယေရှုစီကိုသွားတဲ့အခါမှာတရားရခိုင်လုံးယူဆောင်ပြီးသွားရတယ်ဝင်လေပြန်မှန်တော့သူပေါ့တော့ငါထန်တော့လာကြလို့ဆိုရဲခါမှာရှိသမျှဝင်နေကိုအကုန်ယူသွားရတယ်။ခါတဲ့ကျမတို့ကအဲ့နှလုံးသားထဲမှာရှိအဲ့အခန်းတစ်ခန်းကိုကိုကိုနိုင်ကလည်းမဖွင့်ကြဘူး။ကျမတို့ကြုံဘူးလား။တခြားရရင်ငါ့ကိုလာပြောလို့ရတယ်ဒါပေမဲ့အဲ့ဒီအကြောင်းနဲ့ပတ်သက်လို့ငါ့ကိုလာမပြောနဲ့ငါအဲ့တခုတော့လုံးဝမခံနိုင်ဘူး။ရှိဘူးလား။ငါ့ကိုကြိုက်တဲ့လောက်
ကူညီတောင်းလို့ရတယ်ဒါပေမဲ့အဲ့ဒါနဲ့ပတ်သက်လို့တော့မရဘူးငါဆက်ဆက်ထိမခံပြန်ပြီးတော့လုံမှာပါဆိုတော့အဲ့ဟာငါလက်ခံတဲ့အရာမဟုတ်ဘူးဆိုပြီးတော့ကျမတို့အသက်တာထဲမှာရှိတယ်အဲ့ဒီ hidden compartment လို့ခေါ်တဲ့အကန့်လေးရှိတယ်ဒါပေမဲ့ယေရှုခရစ်ကကျမတို့နှလုံးသားတကားကိုကျမတို့နှလုံးသားတွေကိုဝင်လာပြီးတော့ကျမတို့အသက်တာထဲမှာရှိတဲ့အရာအလုံးစုံကိုရှင်းလင်းပေးခြင်းတဲ့အခါမှာကျမတို့လက်မခံနိုင်တဲ့ကျမတို့မရှင်းစီခြင်းတဲ့နေရာတွေကိုလည်းယေရှုဝင်ပြီးရှင်းလင်းရှိတယ်ယေရှုခရစ်တော်ကအဲ့ဒီဒီနေ့ဒီနှုတ်ကပတ်တော်ကိုကြားတဲ့အခါမှာကျမစဉ်းစားပြီးတော့ဆန္ဒနဲ့ပတ်လုံးသွေးသွန်းတာဆွေးနေရဆိုကျမတို့အသက်တာတွေမှာဆန္ဒနဲ့ပတ်လုံးလုံးစိတ်ပိုင်းဆိုင်ရာခံစားချက်တွေရှိနေတာနှစ်ပေါင်းများစွာကြာပြီးလူတွေကိုပြောပြလို့မရတဲ့အခက်အခဲတွေရှိနေတာကျမတစ်ခေါက်အဖြစ်ပြက်တစ်ခုပေါ့နော်ကျမပြောပြမယ်နာမည်မပြောဘူးအဲ့ဒီကတော့သူ့မိသားစုနဲ့ပတ်သက်လို့အာသူကဟိုဘယ်လိုပြောမလဲချစ်ချင်းမေတ္တာနဲ့အာမိခင်ဖခင်ချစ်ချင်းမေတ္တာနဲ့ကြီးပြင်းလာတဲ့သူတရားမဟုတ်ဘူးပေါ့နော်။ဘာလို့မိသားစုကအရင်ကအရေးကြီးရဲ့လေ။အာတချို့ကြတော့တကယ်ကို healthy family ကကြီးပြင်းလာတာရှိတယ်။တချို့ကြတော့လည်းတကယ်ကိုပဲခက်ခဲဒုက္ခရင်းနဲ့ပြည့်နှက်နေတဲ့မိသားစုကလည်းကြီးပြင်းလာတာရှိတယ်။တချို့ကြတော့ကိုယ်ငယ်စဉ်ကတည်းကနေပြီးတော့ကိုယ့်ရဲ့မိဘကအာကိုယ့်ကိုညံ့ပန်းနှိမ့်ဆက်တဲ့အရာတွေလည်းရှိတယ်။ဒါပေမဲ့ကျွန်မပြောပြချင်တယ်အာကိုမိဘတွေကိုကိုယ်ဆွတ်သွားတော့ကြတယ်ဘုရားသခင်ကမဆွတ်နဲ့ဘုရားဖြစ်တယ်အာမင်အဲ့တော့အဲ့ဒါနဲ့ပတ်သက်လို့ကိုကအရွယ်တခုရောက်လာတဲ့အခါမှာဘုရားကိုလည်းတည်လာတဲ့အခါမှာယေရှုရှိကိုလည်းတွားယေရှုထံကိုလည်းတွားလာတဲ့အခါမှာအဆင်ပြေလာပြီအာလူတွေကိုချစ်တတ်တယ်အာကိုမိဘတွေကိုလည်းပဲနှုတ်ကပတ်တော်လာတဲ့အခါကျတော့နော်ကိုကိုချီနှောင်ထားတဲ့အရာလေးတွေရှိပါလိမ့်မယ်ငယ်တုန်းကအဆင်မပြေတဲ့မိသားစုကလည်းကြီးလာတဲ့အခါကျတော့ဒါပေမဲ့အာမိဘနဲ့လည်းအဆင်ပြေတယ်ဆိုပြီးတော့လည်းကိုယ်စိတ်ထဲမှာထင်နေလိမ့်မယ်ဒါပေမဲ့တရက်ကြတော့ကျမအဲ့သူနဲ့ကျမစကားပြောကြည့်တယ်ပေါ့နော်စကားပြောတဲ့အခါမှာကျမအိမိပါနဲ့ပတ်သက်တဲ့ conversation ကိုစပြီးတော့ဖြည်းဖြည်းစီပြောတဲ့အခါမှာသူလုံးဝလက်မခံနိုင်ဘူးလုံးဝလက်မခံနိုင်ဘူးသူရဲ့လက်ခံတဲ့အရာတွေကမဟုတ်ဘူးပေါ့နော်မဟုတ်ဘူးမိပါချစ်တယ်ဆိုတော့ဒါပေမဲ့ငါမိပါချစ်ခြင်းကိုခံခဲ့ရတဲ့သူကမဟုတ်တာဆိုပြီးတော့သူကဘယ်လိုဖြစ်လဲဆိုတော့ဖခင်ကကိုချစ်တယ်ဒါပေမဲ့ငါမိပါငါ့ကိုမချစ်တဲ့အတွက်ဒီမိပါနဲ့ပတ်သက်လို့ပေါ့နော်သူကခါသီးတဲ့အရာတွေရှိတယ်တကယ်တော့အဲ့ဒီအဖြစ်ပြက်ကိုသူ့ကိုယ်သူရှိလို့ရှိနေမှတော့မသိဘူး15နှစ်ကြာကြာတော့သူ့နှလုံးသားထဲမှာတော့အဲ့တကားကိုအဲ့တကားကိုတော့လော့ခတ်ထားတာအဲ့တော့ဒီနေ့ကျမတို့အသက်တာထဲမှာနှစ်ပေါင်းများစွာလော့ခတ်ထားတဲ့ဘယ်တကားတွေရှိနေလဲတချို့တကားတွေကတန်ကြီးတောင်တက်နေပြီတော့လေကိုယ့်ကိုယ်တော်မှဘလို့ပြန်ပြီးတော့အဲ့ဒီနာကျင်ခြင်းတွေကလည်းဘလို့ပြန်ပြီးထွက်မှန်းတော့မသိဘူးတချို့ကြတော့ငယ်စင်ပါဗောနော်ဒါတော့ဒီမှာလူအမျိုးမျိုးရှိနေတဲ့အခါမှာကျမ100% တော့မသိဘူးပေါ့နော်ဒါပေမဲ့အပြစ်မှဆိုရင်တစ်ခေါက်ကျမစာဖတ်ဘူးတယ်သူကပါလဲဆိုတဲ့ခါကျတော့အဲ့လိုမိသားစုတွေထဲမှာတဲ့ငယ်စဉ်အခါမှာဒီsexual abuse ပေါ့နော်လိင်ပိုင်းဆိုင်ရာစော်ကားခံရတဲ့သူတွေကကြီးလာတဲ့အခါမှာသူတို့ရဲ့ဒီလက်ခံထားတဲ့ orientation နဲ့ ਨੇ ရွှေ့သွားတာရှိတယ်နောက်တစ်ခုကကျတော့ abusive ဖြစ်တဲ့ family ကနေကြီးလာတဲ့မိသားစုသူတွေကသူတို့မိသားစုထူထောင်လာတဲ့အခါမှာလည်းပဲမတိမတာ abusive ဖြစ်နေတတ်တယ်အဲ့တော့ကျွန်တော်တို့နှလုံးသားထဲမှာကိုကတော့အလွတ်မြောက်ပြီဆိုပြီးအရှိကိုထွက်လာပြီမဲ့လေကိုရဲ့အထယ်မှာအဲ့အခန်းလေးရှိနေလားကျွန်တော်တို့ယေရှုရှိကိုတွားပြီးတော့တို့ဖို့ဖြစ်တယ်ဒီနေ့ဒီနောက်ကတော့ကြားတဲ့အခါမှာတင်းရဲ့တတိုင်းမှာယေရှုရဲ့စကားပြောခြင်းကိုခံစားရတယ်ဆိုရင်တင်းရဲ့နှလုံးသားတကောက်ယေရှုခောက်နေတယ်ဒီအချိန်ကယေရှုရှိကိုတွားဖို့အတွက်အကောင်းဆုံးသောအချိန်ဖြစ်တယ်မင်းဒါကြောင့်မို့ကျွန်တော်တို့အသက်တာထဲမှာယေရှုရှိကိုသွားဖို့ဆိုရင်ပထမဆုံးလိုအပ်တဲ့အချက်က focus ဖြစ်တယ်။ဒုတိယလိုအပ်တဲ့အချက်ကကျတော့ faith ဖြစ်တယ်။ Amen ။အဲ့တော့ကျွန်တော်နှလုံးသားတွေကိုပြင်ဆင်ဖို့အရေးကြီးတယ်။ဘလို့အချိန်တွေပဲဖြစ်ဖြစ်ယေရှုရှိကိုသွားပါ။ဘလို့အချိန်တွေပဲဖြစ်ဖြစ်ယေရှုရှိကိုသွားပါ။ယေရှုရှိကိုသွားပြီးတော့မှနောက်ပိုင်းမှာမဖြစ်လာမလဲဆိုတော့ယေရှုရှိကိုယူကအရင်ဆုံးသွားတယ်။ယေရှုစောင့်နေတဲ့အချိန်မှာကိုယေရှုရှိကိုသွားတယ်။နောက်တစ်ဆင့်အနေနဲ့ကျတော့ယေရှုနောက်ကိုလိုက်တာဖြစ်သွားပြီ။အဲ့တော့ဒီနေ့မှာကျွန်မယေရှုနောက်သို့လိုက်ခြင်းကိုကျွန်မဒီနေ့ပြောမှာမဟုတ်ဘူး။ယေရှုနောက်သို့လိုက်ခြင်းကိုကျွန်မအားလုံးမှာပြောမှာဖြစ်တယ်။ဒါပေမဲ့ဒီနေ့မှာတော့ကျွန်မအားလုံးကိုအချိန်ပေးခြင်းနဲ့မိရှိနေရကနေခဏလောက်မတရက်ပြီးတော့နှုတ်ကပတ်တော်ကို respond လုပ်ရအောင်။ဒီနေ့နှုတ်ကပတ်တော်ကကျွန်တော်ရောက်ချင်းဆိုင်အတွက်ဖြစ်တယ်။ဒါကြောင့်ကျွန်တော်ဝင်လင်းနေလားကျွန်တော်ပင်ပန်းနေလားကျွန်တော်စိတ်မသာညီးတွားနေပြီးတော့နှစ်သိမ့်ချင်းလွနေလားငါကတော့တမိုးမရှိဘူးငါတည်နေရတဲ့ဝင်နေကလေးလိုက်တာဖခင်တော်ငါကိုဂယူဆိုင်ပါမလားဆိုပြီးတော့တွေးနေလားယေရှုကကျွန်မတို့ကိုစောင့်နေတယ်ကျွန်မစဉ်းစားကြည့်ရယ်ဝင်လေးပင်ပန်းတို့တော်သူတယောက်ကဘယ်လိုများလမ်းလျှောက်မလဲလို့
ခါတန်ကိုကိုထင်ပါလိမ့်မယ်ယေရှုရှိကိုသွားဆိုပြီးတော့နှုတ်ကပါတော့ကြားတဲ့အခါမှာယေရှုရှိကိုဘယ်လိုများသွားမလဲ။အော်ဒီလောက်ထိပင်ပန်းနေတဲ့အရာတွေခက်ခဲနေတဲ့အရာတွေအများကြီးနဲ့ယေရှုရှိကိုဘယ်လိုသွားမလဲ။ယေရှုခရစ်တော်ကလေမသိတာမဟုတ်ဘူး။ကျမတို့လေးလက်နေတဲ့ဝင်တွေကိုယေရှုသိတယ်။ဝင်လင်း၍ပင်ပန်းတော်သူဆိုတဲ့အခါမှာဝင်တင်နေတဲ့သူပင်ပန်းတဲ့သူကလေမမြမရှောက်နိုင်ဘူး။ကျမဒီချက်လေးကိုကျမအရင်ကြီးကြည့်လို့ပြောတာဖြစ်တယ်။ခါကျကျမတို့ရှောက်တဲ့လမ်းတွေကနှီးတယ်ယေရှုကခေါ်တယ်ငါထံသို့လာပါယေရှုရှိခိုးသွားပါဆိုတော့သွားတော့သွားနေလေနှီးတယ်လေးတာ ਉ လေးရင်ပစ္စည်းလေးရုပ်တရားရဲ့အခါမှာလက်မမြမမရှောင်နိုင်တာနှီးနှီးလေးပဲဒါပေမဲ့နားလေစီရှင်တဲ့တင်းရက်တားတွေမှာဘယ်လောက်ထိပဲလေးပင်တဲ့အရာတွေပဲတည်ထားတည်ထားယေရှုကစောင့်တော်ဖရားဖြစ်တယ်ယေရှုကစောင့်တော်ဖရားဖြစ်တယ်ယေရှုကစောင့်တဲ့အခါမှာအော်လာလာလာနှီးလိုက်တာဆိုပြီးတော့စိတ်တူပြီးတော့စောင့်နေတဲ့ဖရားမဟုတ်ဘူးသင်ကိုလက်ခံတယ်သင်ကိုတကယ်ပဲ open arm ဆိုရဲသင်ကိုနှွေးထွေးဆောင်တဲ့ကြိုးစိုးနေတော့ဖရားဖြစ်တယ်အဲ့လိုပါ